ဒီကနေ့2024ခုနှစ်ဒီဇင်ဘာလ21ရက်နေ့ဘုပင်ကောဆက်မြန်မာသာသနာ့ရေးဝန်ကြီးဌာနတမ်းမြူပြေသွားပါတယ်ခင်ဗျာ။ဟိုရင်တို့ဘုပင်ကောဆက်မြန်မာသာသနာ့ရေးဝန်ကြီးဌာနအပြီးတော့မှာဒင်နန်းဌာနကဖွင့်လှစ်ပူးခြားတယ်။ပြည်သူ့ဒီမဲ့ဒင်နန်းဖြစ်ပါတယ်။ပြည်သူ့ဒီမဲ့မှာဘုန်းကြီးတို့အရင်တစ်ပတ်ကတော့သီလလေးပါးနဲ့ပတ်သက်လို့ပြဇာဝကနာစင်စင်ကျင်နာဆွမ်းသင်္ကန်းက
ဆာမုဒ္ဒမုန်နဲ့ပတ်သက်ပြီးတော့အဲဒီလိုကျောင်းရတာရှိကြတာပေါ့နော်အဲ့ဒါကြောင့်မလို့ဒီစင်ကြီးပြီးတော့စားရင်အဲ့ဒီပြဿနာတွေကမရှိတော့နော်အဲ့ဒီပြဿနာတွေကမရှိတော့အေးဒါကြောင့်မလို့ဆွမ်းကိုတော့လူတွေလည်းပဲစင်ကြီးပြီးတော့သုံးအသင့်နေဆိုတာလူတွေနဲ့လည်းဆိုင်တယ်လို့ပြောချင်တယ်ပေါ့နော်အာနောက်တစ်ခုကတော့ ဒီကနေ့အဲ့ဒီတီလာလေးပါအချုပ်လေးကိုဘုန်းကြီးတို့ကသွားချက်မှာနော်တီလာလေးပါအချုပ်လေးကိုသွားမယ်ဆိုတဲ့အခါကျတော့ကြယ်ဘုန်းကြီးကနည်းနည်းလေးမြင်ရပါလားတမန်ပါအဲ့ဒါမြင်ရပါတယ်ဗျာတီလာလေးမြင်ရပါလားမြင်ရပါတယ်ဗျာမြင်ရပြီလားဟုတ်ပြီဟုတ်ပြီမြင်ရပါဗျာမြင်သွားပြီဗျာဟုတ်ပြီဟုတ်ပြီဟုတ်ပြီ စက်ခုဥဒ္ဓပါတိဆိုရဟလားအဲတမဖေဟာမြင်သွားပြီအာတိလ၄ပြဟမ်တိလ၄ပြအပြစ်ကား၄တုတ်တိ၄ဝဆိုတာဟုတ်တယ်တမဟုတ်တယ်တမဖေဟာမြင်ပြီနော်တမဖေဟာဟုတ်ပြီအဲ့ဒါဆိုရင်ဒါလေးကိုအရင်ရှင်းပြမယ်ဗျာဘုန်းကြီးဒီနေ့ပြောမှာက ဒီဥစ္စာလေးကဒီဥစ္စာရဲ့အချုပ်ပါပဲเนาะဒီဥစ္စာရဲ့အချုပ်ဆိုတော့ပါမာတော့သီလလေးဖြာပါအိမ်အာပစ္စယာတဏိဋ္ဌိတဲ့အပြစ်ကားလေးပက္ကိလေးတမွေကျွတ်တင်ပြီတဲ့တုဒ္ဓိလေးဝဒေသံပပစ္စဝကနာပြဋ္ဌာန်းလေးရှိဓာတတိဝီရိပညာသာဆိုတာဒါကတော့ဝိသုဒ္ဓိမေအရသာကိုရေးတဲ့ ညောင်းပါလဲဆိုတော့ညောင်းလေးပင်ဆရာတော်ဘုရားကြီးရဲ့ဝိသုဒ္ဓိမေအရသာတဲ့ဒီမှာဆရာတော်ကြီးကဒီအချုပ်လေးရေးထားပါတယ်အဲ့တော့သီလလေးပြပါအိမ်အာပစ္စယာတဏိတိဆိုတာပါကပါတိမောက္ခတံဝရသီလအရင်ကပြောခဲ့ဘူးတော့နားရဲကြားနေမှာပါเนาะဘာလဲဟိပါတိမောက္ခတံဝရသီလပါလေးကဘာကိုပြောပါလဲ ပါတိမောက္ခတံဝရတိလာပါဗျာအေးဟုတ်ပါတိမောက္ခတံဝရတိလာအိန္ဒြိယတံဝရတိလာအိန်ကဘာလဲအိန္ဒြိယအိန္ဒြိယတံဝရတိလာပါဗျာဟုတ်ပြီအာရတော့အာဇီဝပါရိသုဒ္ဓိတိလာအာကဘာလဲအာဇီဝပါရိသုဒ္ဓိတိလာပါဗျာ อาสีวะปาริตุฏฐิตีลาလို့ခေါ်ပါတယ်ပစ္စယသဏ္ဍိတိကတော့ပစ္စယသဏ္ဍိတတိလာပါပဲเนาะသူကတော့အပြည့်စုံပါတမပါဗျာအဲ့တော့တီလာ၄ပြပါအိမ်အာပစ္စယသဏ္ဍိတိတီလာ၄ပါးကိုအတူကောက်လေးပြောတာအဲဟုတ်ပြီဗျာအားလုံးတော့၃ကောက်တော့ဆိုအောင်ဥဒိနာဟိုတယောက်လောက်တော့ပါလဲဆိုတော့စာစုလေးခေါ်ပြီးပါအောင်တမပါဗျာ ဓမ္မမိတ်ဆွေများခင်ဗျာဓမ္မမိတ်ဆွေများတွေကဆရာတော်ဟိုမေးမြန်းတာလေးကိုပြန်လည်းဖြေချပေးနိုင်မယ်ဓမ္မမိတ်ဆွေတူအားဖိတ်ခေါ်ပါရခင်ဗျာအဲ့ဒီဓမ္မမိတ်ဆွေကလည်းဆရာတော်မေးမြန်းတာဖြေပြီးလို့ရှိရင်မိုက်ကလေးကိုပြန်ပြန်ပိတ်ပေးထားပါနော်အများတန်းကြီးပြန်ပြီးတော့တင်မတို့တော့တင်မဆိုတာမျိုးဟိုရှောက်ထားနေဖို့မလိုပါဘူးလို့အဲ့ဒါလေးကအဲ့ဒါလေးကနည်းနည်းတစ်ချက်ဟိုအခက်အ
ပိတ်တူရေးထားပါအခုကျွန်တော်ကဓမ္မမိတ်ဆွေတို့ကမြေတရခံပါတယ်ဆရာတော်မင်းသားဒီကိုဖြေချပေးဖို့တူလောက်Microsoft team မှာလောကပေါ်နေနေပြီးတော့လက်ထောင်ပေးပါလို့ဖြေချမြေတရခံပါတယ်ခင်ဗျာဘသူများဆရာတော်မင်းမြန်းနာကိုပြန်လဲဖြေချလျှောက်ထားပေးနိုင်ပါတယ်ခင်ဗျာဟုတ်ဦးသိနေဟိုကျွန်တော်လောက်ပါမယ်ဗျာဟုတ်ဟုတ်ဟာတက်ထောင်လို့မရလို့ပါဗျာဟုတ်ဟုတ်ကဲ့ရပါတယ်ခင်ဗျာဘသူကြွကြောက်စိုးပါလားခင်ဗျာဟုတ်ပါတယ်ဗျာဟုတ်ကဲ့ဖြေပေးပါဆရာကျေးဇူးတင်ပါတယ်ဆရာဟုတ်ပြီကြွကြောက်စိုးရေးဒါလေးစူပါမယ်ဗျာဘုန်းကြီးကတော့ဒါလေးစူစီခြင်းနဲ့တီလာလီပြပါအိမ်အာပြစ်စရာတဏိတ်သည်ဆိုလေနော်အဲ့ဒါလေးအဲဆိုကြည့်ဆိုအသုံးကောက်လောက်ဆိုပြပါအောင်ဗျာတိလလေးဖြာပါအိအာပစ္စယသဏိတိအမဗျာတိလလေးဖြာပါအိအာပစ္စယသဏိတိတိလလေးဖြာပါအိအာပစ္စယသဏိတိတိလလေးဖြာပါအိအာပစ္စယပစ္စယသဏိတိဟုတ်ပြီဗျာအမ
ပါဆိုတာလေးကဘုန်းကြီးတို့ကပါဆိုတာလေးကပါတိမောက္ခသံဝရတိလပါ။အော်ဗာတိလပါလေးပါတိမောက္ခသံဝရတိလပါဗျာ။အိမ်ကတော့ဣန္ဒြိယသံဝရတိလလို့ခေါ်ပါတယ်။ဗာတိလပါလေးဣန္ဒြိယသံဝရတိလအာဇီအာကအာဇီဝပါရိသုတိတိလပါ။အာကပါပါလေးအာဇီဝပါရိတုဒ္ဓိတိလပါဗျာပစ္စယတဏိတိကတော့ပစ္စယတဏိတိတတိလပါပစ္စယတဏိတိတတိလပါဗျာဟုတ်ပြီပါကပါတိမောက္ခသံဝရတိလဆိုတော့ပါတိမောက္ခသံဝရတိလအယံဒီမှာတော့229သွယ်ပေါ်လူတွေမှာတော့5ပါ10ပါနော်ကိုပါစေပါစသည်ဖြင့်စောက်တည်ကြတာပါတိမောက္ခသံဝရတိလအရှိမလဲရှင်းခဲ့ပြီးပါပြီပါတိစောက်လျှောက်သူကိုအဲမောက္ခအပေပေးမှလွတ်စီတဲ့တိလလို့ပြောပါတယ်နော်အဲပါတိမောက္ခသံဝရတိလရန်တော်တွေကတော့2ခုနောက်ရှိတယ်ပေါ့အများကြီးအော်အိမ်ကဣန္ဒြိယသံဝရတိလဆိုတာကိုယ့်ရဲ့မျက်စိနာနာလျာကိုစိတ်ကိုစောက်ထိန်တာပေါ့အဲမျက်စိနာနာလျာကိုစိတ်ကိုထိန်ရင်ထိန်နိုင်တော့အကုသို့နေတာပေါ့အဘုန်းတို့ကအာဒီဟာဓာရီကြည့်ရင်အာဟုတုဖြစ်မယ်ဆိုတာသိရသားနဲ့လည်းကြည်တာပဲနားလားဓာရီနားထောင်ရင်အာဟုတုဖြစ်မယ်ဆိုတာသိရသားနဲ့လည်းနားထောင်ကြတာပဲအဲအဲ့တော့အာဟုတုကြီးတိုးတာပေါ့ဗျာဩဓာရီကြည့်ရင်အာဟုတုတိုးမယ်မကြည့်ဘူးဗျာဆိုကိုယ်စိတ်ကိုထိန်းနိုင်တာဣန္ဒြိယသံဝရတိလခေါ်ပါတယ်နော်ကိုယ့်ရဲ့စက္ခုံတရီကိုထိန်းတယ်သောတိန်တရီကိုထိန်းတယ်ပေါ့နော်ဒီစားအာဇီဝပါရိတုရိတိလကတော့အဲရည်ကြည့်တာပေါ့အသက်မွေးမှုနဲ့ပတ်သက်လို့စင်ကြယ်ဖို့လိုတယ်အရန်နေလည်းပဲအသက်မွေးမှုစင်ကြယ်အောင်နေထိုင်ရတယ်လို့ပေါ့နော်အဲ့ဒါအဲဆုံးခံစားပြီးတော့ဒီလိုနေရတာပေါ့အဲဆုံးခံမစားပဲနဲ့ကျိုးရကြောင်းပါဗျာဆုံးကရှားတယ်ဗျာအာယုံမပြည့်စုံလို့ဗျာနေဆုံးကြတော့လဲအဲကြောင်းကချက်တယ်ဗျာဘလူခိင်းနေဗျာဘလူပညာနဲ့မှပြောပြီးတော့ကိုယ့်ရဲ့ပယောဂပါသွားရင်အဲ့ဒါမစားသင့်တော့ဘူးလို့ပြောတယ်ဗျာနော်အဲ့ဒါအသက်မွေးမှုမစင်ကြယ်တော့ဘူးပေါ့ယဟန်နေဆိုရင်လေလူတွေမှာတော့မိမိတို့ရဲ့လောကန်စားတော့တဲ့စီးပွားရေးလုပ်ငန်းဟာတမာအာဇီဝဖြစ်နေဖို့လိုတယ်ပေါ့အဲဒူးစရိုက်တွေနဲ့မရောပဲနဲ့ကောင်းတဲ့ပေါ့နော်အဲ့ဒါအတ္တမူဝံကြောင်းဖြစ်ဖို့လိုအပ်တယ်လို့မြတ်စွာဘုရားနော်ဒါအာဇီဝပါတိသုတိတိလစင်ကြယ်ဖို့နော်လိုတယ်ဆိုအဲဒါကြောင့်လူတွေမှာလည်းအာဇီဝပါတိသုတိတိလကိုထိမ့်ပြီးတော့မှနှဆောက်လျှောက်ပြီးတော့မှအလုံးလုံးကြတဲ့လူတွေလည်းရှိတယ်ပေါ့ပစ္စယတဏိတိတတိလကတော့အထူးသဖြင့်ယန္တိမှာစွမ်းသင်္ကန်းကြောင့်စီပစ္စည်းလေးပါမိဝဲတဲ့အခါမှာအပြစ်ကင်းအောင်လို့เนาะအဲ့ဒါဆင်ကျင်ပြီးတော့မိဝဲရတာလူတွေကတော့၄ပါးလုံးတော့ဆင်ကျင်စရာမလိုပါဘူးလူတွေကတော့ခဲပွဲပေါ်စဉ်တော့စွမ်းဆင်ကျင်တာတော့เนาะအဲ့ဒါဆင်ကျင်ပြီးတော့စားရင်ကုသိုလ်တိုးစရာဖြစ်ပါတယ်အဲဒါကြောင့်မလို့တိလ၄ပါးဆိုတာတော့အချုပ်ကတော့ပါအိအာပစ္စယတဏိတိဆိုပြီးတော့အဲ့ဒါညောင်လေးပြင်တော်ရဆရာတော်ဘုရားကြီးရဲ့ဥဒ္ဓတိမဲ့အရသာမှာရေးထားတော့ဒါလေးအတူချုပ်ကောင်းလဲကောင်းတော့ကျင်းလဲကျင်းတော့ဒါလဲဒါလေးကနေစလိုက်တာအဲ့တော့ဒီလေငါလေးပြန်ဆူပေးပါအောင်ဗျာ၃ကောက်လောက်သီလလေးဖြာပါအိအာပစ္စယတန်နေသည်တဲ့ပြန်ဆူပေးပါအောင်အားလုံးပဲဆူကြပါမယ်ဗျာအားလုံးတော့အဲ့ဒါပါဘုရားတိလလေးဖြာပါတိလလေးဖြာပါအိမ်ပါဆရာတဲ့နဲ့တရားတော့မိုက်ပိတ်တာတဲ့နဲ့လူတွေကတော့မိုက်ပိတ်တာတော့เนาะအဲ့ဒါဘာဆိုတော့ तू อ่ะ online ဆိုတော့အရှင်ရမတူဘူးဟော तू ရဲ့ online ကနောက်ကြတာကိုယ့်ရဲ့ online ကနောက်ကြတာ ਨੇ လေလိုက်ရမတူတော့အတန်နေမညီလို့ဟိုတင်းဖြစ်လို့ပါเนาะဘုန်းကြီးတို့အဲ့ဒါအဲဟိုတဲ့နဲ့လူတွေကတော့မိုက်ပိတ်တာတော့ဟိုတင်းအဲတယောက်ပဲနန္ဒအဲ့ပီပီသားသားเนาะအဲ့ဒါဆိုကြာကြီးကျန်တဲ့လူတွေကမိုက်ပိတ်ပြီးအကြိုက်ဆိုဗျာတဲ့เนาะကို့အိမ်မှာအကြဲကြီးတာဆိုဗျာเนาะအဲ့ဒါဟုတ်ပြီသီလလေးဖြာသီလလေးဖြာပါအိမ်အားပစ္စယတန်နေတီသီလလေးဖြာပါအိမ်အားပစ္စယတန်နေတီသီလလေးဖြာပါအိမ်အားပစ္စယတန်နေတီပါကဘာကိုပြောပါလိမ့်ပါကပါတိမောက္ခသံဝရတိလပါဗျာအိငါဣန္ဒြိယသံဝရတိလပါဗျာဟုတ်ကဲ့ကျန်တဲ့လူတွေလည်းလိုက်ကြည့်ပါတော့အာဇီဝပါရိတုဒ္ဓိတိလပါဗျာ
ပစ္စယသန္နေတိပစ္စယသန္နေတိတသီလပါဗျာအဲဟုတ်ပါတယ်အဲ့ဒီသီလ၄ဖြာ၄ဖြာ၄ပါအချုပ်ပေါ့နော်ဒါအဲ့သီလ၄ပါးမှာအပြစ်တရားဘယ်လိုလာလဲဆိုတဲ့အခါကျတော့ပါရိမောဂ္ဂတဝရသီလဆိုတဲ့ဘုန်းကြီးတွေကတော့နှစ်နှစ်ခွန်လူတွေကတော့၅ပါး၈ပါး၉ပါး၁၀ပါးနဲ့စောက်တည်ကြတာအဲ့ဒီသီလပြည့်ရင်ဘာဖြစ်လဲဆိုတော့အဘဒင့်နေတဲ့ဘာလဲလဲအဘဒင့်နေအဘဒင့်နေပေါ့ဘုန်းကြီးတွေဆိုရင်တော့အဘဒင့်နေလို့အဘဖြစ်ရတယ်အဲလူတွေလည်းပဲမိမိတို့ဆရာသီလပြည့်ရင်တော့အဘတ်တင်တာပေါ့အဘတ်တိဆိုအပြစ်ရောက်တာနော်အပြစ်တွေရောက်လာအပြစ်ရောက်တာကိုပြောတာပေါ့အဲအပြစ်တင်တာပေါ့ပါဏာတိပါဒကျွလင်ပါဏာတိပါဒအပြစ်အဘတ်တင်တာပေါ့နော်ဒီလိုပြောလို့ရတာပေါ့အဲဒါအဘတ်တင်တယ်ပတ်ဆိုတာကဘာလဲအဘတ်တင်တယ်အပြစ်တင်တယ်လို့ဆိုပါတယ်ပတ်ဆိုတာလေးကဘာပြောတာလဲအဘတ်တင်တယ်အပြစ်တင်တယ်လို့ပြောတာပါနော်ဩအိန္ဒိယသံဝရသီလမထိန်ရင်အင်းဒီရနာမသီလမထိန်မျက်စိလည်းမထိန်ဘူးကွာနားလည်းမထိန်ဘူးကွာအကုသိုလ်တွေတိုးမာပြီးကြည့်တယ်ကွာဘာဖြစ်လဲဗျာနားထောင်နေဗျာဘာဖြစ်လဲဗျာဆိုအဲ့လိုနားထောင်နေကြည့်တယ်ဆိုရင်ဘာတွေကတိုးလဲဆိုကိလေသာတွေပါလေတိုးတယ်ကိလေဆိုတာပါလေကိလေသာတွေတိုးတာကိုပြောပါနားထောင်နေဗျာဩအာဒီယပါရိသုရိသီလမစင်ခြင်းဒါအသက်မွေးမစင်ခြင်းလည်းပဲအပြစ်တွေတင်တာပေါ့ဗျာနော်အပြစ်တွေတင်တာပေါ့သက်မွေးနာသမွေမစင်ကြယ်လို့ရှိရင်လူလည်းအပြစ်တွေတင်ပါလေပစ္စည်းတလေတိဒသီလဆိုတဲ့ရဟန်းတော်တွေကဒီပစ္စည်းလေးပါးကိုမစင်မချင်ပဲနဲ့သုံးဆောင်တယ်ဆိုလို့ရှိရင်တော့အကျွေးတင်နေတယ်ဗျာနာကအဲပစ္စောခဏမစင်ခြင်းပဲနဲ့စားမယ်ဆိုရင်တော့အကျွေးတင်တာပဲနာအကျွေးတင်အကျွေးတင်တာဘယ်လိုတင်လဲဆိုတော့အကျွေးတင်တော့အကျွေးဆက်ရတာပေါ့ဗျာအကျွေးဆက်ရတဲ့အခါကျတော့ရန်တော်ဒီမှာဘလို့အကျွေးဆက်လဲဆိုလို့ရှိရင်တော့ဒါကတော့သီလပြည့်ခြင်းရဲ့ဘာလဲပစ္စည်းလေးပါမစင်မချင်ပဲစားတဲ့အတွက်ကြောင့်မလို့အကျွေးတင်အကျွေးတင်လို့ရှိရင်တချို့ဘာလဲဆိုတော့အဲကိတ္တဘဝနဲ့ဆက်ရတယ်။နောက်ပြိတ္တဘဝနဲ့ဘာလဲဆက်ရတယ်ရှိခေစကုတ်တောင်ဆိုတဲ့ခေစကုတ်တောင်ချီရင်းနဲ့ခေစကုတ်တောင်ဘဝဉ္ချေမှာဘာလဲဆိုတော့အဲ့ဒီပြိတ္တကြီးများကြီးလူပြိတ္တကြီးရောယဟန်ပြိတ္တကြီးရောအများကြီးအဲဆံပြေဘောဇေနေမစင်မြင်မဲ့နဲ့ဇာမိတဲ့တဲ့ကြောင့်မလို့အကျွေးတင်တဲ့ကကြတော့ပြိတ္တာဘောကနဲ့အကျွေးဆက်ရတယ်လို့ရှိငရေဘောကနဲ့အကျွေးဆက်ရတယ်လည်းရှိတာပေါ့နော်အဲဒါတို့အကျွေးဆက်ရတာမသက်တာလူတွေလည်းမိမိတို့ရဲ့ဘာလဲဆိုတော့တီလာပြည့်ပြည့်တယ်လို့အကျွေးဆက်ရမှာပါပဲအကျွေးတင်တယ်လို့နော်ဒီလိုပြောကြတာယဟန်ကြီးကတော့အထူးသဖြင့်ဘာလဲဆိုတော့ဆောင်းလေးတစ်လုံးဇာရတာဆိုမစင်မြင်မဲ့နဲ့ဇာမိလိုက်အပြစ်ကတင်လို့အဲဒါရေရည်နေတဲ့တန်တုံးတွေမြူချတာမှတဘဝပဲဘာဖြစ်လဲဆိုတော့အဲတီလောက်တဲ့တန်ရရမတီခြင်းလည်းတီသွားမယ်တဘဝပဲတီအဲ့လိုကြည့်နေတော့ပြိတ္တာဘဝနဲ့နှစ်ပေါင်းများစွာခံရတယ်။ငရဲဘဝနဲ့နှစ်ပေါင်းများစွာခံရတယ်ဆိုတာကြီးဖြစ်လာတော့နော်အဲဒါကြောင့်မို့ဒါယဟန်စားရဲ့ဆွမ်းတနတ်ဆိုတာလည်းမလွယ်ဘူးပေါ့နော်အဲဒါကြောင့်ဒီရောသာဆင်ရင်ပြီးတော့စားနော်အောက်မှာလည်းကြီးထားပစ္စဝခဏဆိုဆင်ရင်ပြီးတော့မှစားရတယ်ဒါကြောင့်မလို့ဘုန်းကြီးတွေဘာတွေရဟန်းတွေဆိုတာနေ့စဉ်နေ့စဉ်ဘုရားဝတ်တက်ပြီးလို့ရှိရင်ဒီအဲဆွမ်းသင်္ကန်းကြောက်စီဆင်ရင်တဲ့ဥစ္စာကြီးဆိုးရတယ်ကနေတိုင်းဆိုးရနောက်တချို့ဆိုလို့ရှိရင်ကျွတ်ကြောင်းကြီးကမနေ့စောစောတခါညတခါနဲ့ဘုရားဝတ်တက်တာကြီးနှစ်ချိန်လောက်ဆိုးရတာပေါ့နော်အနည်းဆုံးတစ်ချိန်တော့ဆင်ရင်ပြအောင်ဆင်ရင်လိုက်ရတယ်ဒါမှအကျွေးကင်းတယ်လို့ပြောရတာပေါ့နော်အဲဒါကအပြည့်အစုံတဲ့ဥစ္စာတွေမှာပါဠိအဲနေနေတော့ပြန်ဖြေပါဗျာပါတိမောက္ခသံဝရသီလပြည့်ရင်အဘတ်တင်ပါလေနော်ဗါလဲအဘတ်တင်ပါလေဗျာအဲအဘတ်တင်တယ်ဆိုအပြစ်တင်တယ်လို့ပြောတာပေါ့နော်အဲ့ဒီစက္ကုံတရေသောတေတရေဂာနေတရေဆိုတဲ့အိန္ဒိယသံဝရသီလမှာမျက်စိနားနာလျာကိုယ်စိတ်တွေကိုမဆောက်ရှောက်ရင်ဘာတွေတိုးပါသလဲကိလေသာတိုးပါတယ်ဗျာကိလေသာတွေတိုးတာပေါ့အကုသိုလ်တွေတိုးတာပေါ့နော်အဲဒါကြီးကြည့်ရင်အကုသိုလ်ဖြစ်မယ်ဆိုတာသိသားနဲ့ကြည့်တယ်ဆိုတော့ကိလေသာတွေတိုးတာဒါလေးနားထောင်ရင်အကုသိုလ်တွေတိုးမယ်ဆိုတာသိရတဲ့နဲ့လေနားထောင်တာပဲနားအဲဒါနားထောင်တာမှာတော့အမျိုးမျိုးရှိတာပေါ့တချို့ကလည်းပဲဩသူများရဲ့အဲသူများရဲ့အတင်းပြင်းနေပြောပြီးတော့အားရပါရပြောပြီးတော့သဘောကျနေကြတယ်ဆိုတဲ့လူတွေလည်းရှိကြတယ်နော်ဒါဟိုအပြောနဲ့နားထောင်တာနဲ့ပတ်သက်လို့ပေါ့နော်အမြင်ရမှာလည်းပဲအကုသိုလ်တွေတိုးစရာတွေကိုကြည့်ကြတဲ့လူတွေနော်ဒါ
ကြည်ကြရရှိတော့အဲ့ဒါလက်အကုသိုလ်ကြီးကိလေသာကြီးတိုးတာပေါ့နော်အဲအာမာကတော့အာဒီကပါရိသုတ်တိသီလမှာတော့အသက်မွေးမှုအသက်မွေးမှုပျက်စီးတာပေါ့နော်အာဒီကမစင်ကြယ်ဘူးဖြစ်တာပေါ့နော်တက်မွေးမစင်ကြယ်ခြင်းအကျိုးပေါ့အာဒီကပါရိသုတ်တိသီလပြည့်အဲနောက်တစ်ခါပစ္စယတန်နေသီလသီလမစင်ကြယ်ပဲစားရင်တော့ဘာဖြစ်လဲအကျွေးတင်နောက်ပါလားကျွေးတင်တဲ့ဆရာအကျွေးတင်အဲ့ရဟန်းရတာပြိတ္တာဘောကနဲ့ဆက်ဆက်တယ်လို့ပြောတာအဲ့ဒါနဲ့အဲဟိုတုန်းကပါလဲဆိုတော့ဘုန်းကြီးတစ်ပါးအာဘုန်းကြီးချင်းချင်းပါပဲဒီလိုဖြစ်တော့အာရှင်မယားလိစာလေးယူတော့ပြပါဦးဗျအဲဒီတော့ရှင်မယားဒီအားတဲ့ခါလဲကြွတည်ကြွရတာဗောအလေလာနားတာဗောလိစာလေးပါလိပြပါဦးဗျဘာညာနဲ့ဆိုတဲ့ကွာအဲဘုန်းကြီးတစ်ပါးလိစာပြီးတဲ့လိစာပြီးတော့ပြန်လဲဆိုတော့အဲဒါပါတော့အဲမေဇီမဒေတာပေါ့ဗျာအိန္ဒိယနိုင်ငံနောက်ပြီးတော့သူရဲ့ပါလဲနေထိုင်ရနေရာဂိတ်စကုတ်တောင်ဂိတ်စကုတ်တောင်နဲ့ပြိတ္တာမြို့ပဲဟုတ်လားအဲမိတ်ဆွေချင်းရင်းနှီးတဲ့လူမျိုးလို့ပါလဲဆိုရွက်ပြီးပြေးလိုက်တဲ့သဘောနဲ့တူပါတယ်ဗျာနားလည်းတော့ဖြစ်တာအဲအဲ့ဒါအဲမစင်မချင်းသာစားရင်တော့ဘယ်ရောက်မလဲဆိုတော့နော်အဲဒီဟာရီဟာပြိတ္တာကိုရောက်မယ်ဆိုတဲ့ဒီဟုတ်သားတော့နားလားပြောကြတာပေါ့ကျွေးတင်တာအပြစ်က၄ပါးရှိတယ်ပက္ကိ၄တက်မွေးကျွေးတင်ပြီလင်္ကာကအတက်မွေးမှုမစင်ကြဲတော့ဘူးပါဗျာဖြည့်ဆွတ်ပြောရရင်တော့ဗာလဲအတက်မွေးမှုမစင်ကြဲတော့ဘူးပေါ့အာဇီဝတာဘာလိတုတိတိလာပြဲကဲအပြစ်က၄ပက္ကိ၄တက်မွေးကျွေးတင်ပြီအဲ့ဒါလေးသုံးသောက်လောက်ဆိုပါဦးအပြစ်က၄ပက္ကိ၄တက်မွေးကျွေးတင်ပြီအပြစ်က၄ပက္ကိ၄တက်မွေးကျွေးတင်ပြီအပြစ်က၄ပက္ကိလေတတ်မွေကျွေးတင်ပြီပါဗျာအတူစားလေးနဲ့သူကြည့်ရတော့ဒီလင်္ကာလေးတွေကြပြလေးဆိုအတူကျိုးလောက်ထားတော့တခါကျတော့ဘုံကနေဆိုဘာရေးထားလို့ရေးလို့ရေးထားမှမသိဘူးပေါ့ဗျာနားရတာဒါလေးလည်းအချင်းချုပ်လေးကိုကြည်ပြီးတော့အကျဲလေးပြရတာပေါ့အာရပြောမယ်ပါတိမောကသာရသီလာပြည့်ရင်ဘယ်ပြည့်ဖြစ်တော့အာဘက်တင်ပါလေဗျာအေဒီရိယသာရသီလာပြည့်ရင်ဘာပြည့်ဖြစ်တော့ကိလေသာတိုးပါလေဗျာအာဇီဝပါရိသုတ်တိသီလပြည့်ရင်ဘာဖြစ်ဖြစ်တော့အတက်မွေးမှုအတက်မွေးမှုမစင်ကြယ်တော့ဘူးနော်အတက်မွေးမှုပါလေမစင်ကြယ်တော့ဘူးနော်မစင်ကြယ်တော့ဘူးသူကလင်္ကာဆိုတော့ကာယကဲ့အောင်ပါတဝက်ပဲထဲတာပစ္စယတန်နေသီလသီလပြည့်ရင်ဘာဖြစ်ဖြစ်တော့ကျွေးတင်ပါလေဗျာအဲဟုတ်ပြီအဲ့ဒါလေးကဒီဒီနှစ်ချောင်းနားလဲသွားပြီပေါ့ဗျာတုတ်တိလေးဝါဆိုတန့်ရှင်းအောင်ဘယ်လိုလုပ်ရမလဲအပြစ်တင်သွားပြီကိလေသာတွေတိုးသွားပြီအတ္တမဟုမစင်ကျင်တော့ဘူးကျွေးတင်သွားပြီဘာလို့ရမလဲနော်အဲ့ဒီလိုအဲ့ဒီဥစ္စာတွေအဲ့ဒီအဘတ်တွေမသိအောင်တင်သွားရင်လည်းဘာတွေဘလို့လို့အောင်ဘလို့တန်ရှင်းအောင်ပြန်လို့ရမလဲဆိုတဲ့နေကအဲ့ဒါကနောက်တစ်ကြောင်းလာတယ်သုတ္တိလေးဝဒေနံပပိစ္ဆဝခဏာသုတ္တိလေးဝဒေနံပပိစ္ဆဝခဏာဒီဒေသနာကြားရမလို့ပြောတယ်ယဟန်ဒီအဘတ်တင်ပါလေဒေသနာကြားရတယ်အိန္ဒိယတော်ရတန်ဝရတုတ်တိစောက်စည်းပါမျက်စိလည်းစောက်စည်းပါဗျနားလည်းစောက်စည်းပါဗျမျက်စိနားနာလျာကိုစိတ်အကုန်လုံးစောက်စည်းပါဗျတန်ဝရကိုပြောတယ်ဒီကဒေသနာတုတ်တိဒေသနာနဲ့ဒေသနာကြားခြင်းဖြင့်တုတ်တိကတန်ရှင်းအောင်လုပ်တာတန်ကတန်ဝရတုတ်တိတန်ဝရဆိုတာပါလေစောက်စည်းခြင်းဖြင့်ကိုယ့်ကိုယ်ကိုအဲစင်ကြယ်အောင်လုပ်တာဒါကြရလို့ရှိရင်တော့ဘာလဲဆိုတော့ဟိုအကုသိုလ်ဖြစ်မဲ့အရာတွေပေါ့ပြောခြင်းနဲ့ကြည်ခြင်းနဲ့အဲ့ဒါဆိုဩဒါဒီအကုသိုလ်ဖြစ်မှလေးမကြည့်တော့ပါဘူးပေါ့เนาะဒီလိုကိုယ်စိတ်ကိုထိန်းတာပေါ့အဲဘာတွေကြားရမလဲဘာတွေပြောရမလဲဟိုတွင်ဖြစ်မဲ့ဆိုအဲ့ဒါတွေကအကုသိုလ်ဖြစ်မဲ့ပြောတွေအကုသိုလ်ဖြစ်မဲ့အဲအတန်ကြီးကြားကြရာကြီးမပြောတော့ဘူးဆိုတော့နော်အဲလူတွေမှာတကယ်ကြီးရတယ်လေဒီလိုပေါ့အဲဒီချို့ကလည်းပဲကိုယ်နဲ့အဆင်မပြေတဲ့လူတွေအကြောင်းလာမိကိုယ်နဲ့အဆင်မပြေတဲ့လူတွေအကြောင်းလာပြီးတော့အဆင်မပြေသလိုအဲပြောလိုက်တာပေါ့နော်အဲ့ဒါပြောလိုက်ဆိုလိုက်တဲ့အခါမှာလည်းပဲအတင်းပြင်းတွေလည်းပါခြင်းပါသွားမဟုတ်တာတွေလည်းပါခြင်းပါသွားနော်အဲအဲ့လိုတွေပါသွားတာတာထိုးထိုးပြောပလိုက်တဲ့ဥစ္စာကြီးလည်းရှိတော့ကိုယ်နှုတ်ကိုကိုမစောက်ရင်တံဝရကစောက်စည်းရမရောက်မရောက်ရင်အကုသိုလ်တွေတိုးတာပေါ့ကိလေသာတွေတိုးတာပေါ့အရာစောက်စည်းခြင်းဖြင့်စင်ကြယ်အောင်နေရမယ်။ဒါစောက်စည်းခြင်းဖြစ်ပါလေ။စင်ကြယ်အောင်နေရမယ်။ဟောအဲ့ဒါကတော့ဒါလူဒီမှာဘာပဲဖြစ်ဖြစ်
ဘုန်းကြီးတို့အခုလိုတရားဓမ္မစာပေတွေပါနေသင်ကြတယ်ဆိုလို့ရှိရင်ဘာလို့ရင်တော့အကုသို့ဘာလို့ရင်တော့ကုသို့ဆိုတာထက်တလောက်သိနေပါလားအဲသိတဲ့အတွက်ကြောင့်မလို့၅ပါးသီလဓမ္မလည်း၅ပါးသီလအပြည့်ကျူးစရာအပြည့်သီလကျူးစရာကိစ္စတွေဖြစ်လာမယ်ပေါ်လာမယ်ပြင်းဖြစ်မယ်ဆိုရင်ငါတော့မပြောဘူးမလုပ်ဘူးနော်အဲ့ဒါအဲစသည်ဖြင့်ကိုကိုကိုပါလဲဆိုတော့တံဝရစောက်စည်းရမယ်စောက်စည်းခြင်းဖြင့်စင်ကြယ်အောင်လုပ်ရမယ်ကောင်းပြီနောက်တကအာဇီဝပါရိသုရိသီလအသက်မွေးမှုစင်ကြယ်အောင်တော့စင်ကြယ်အောင်တော့ပရိယိတိသုရိရှားဖွေမှုဟာစင်ကြယ်ရမယ်ပရိယိတိဆိုတာရှားမိတာနော်ရှားဖွေတာပေါ့ညာနေလဲဆွန့်ရှားဖွေရတယ်လူတွေလည်းပဲကိုယ်စီးပွားဥစ္စာလုပ်ပြီးတော့ဗာလဲဆိုတော့နော်စီးပွားဥစ္စာရှားရတယ်အဲ့လိုရှားတဲ့နေရာမှာတုတ်တိတန့်ရှင်းရမယ်ပရိယိတိတုတ်တိရန်နေရာလဲဆုံးခံစားပြီးတော့ဒီအိမ်မှာအဲစသည်ဖြင့်စက္ကန့်30ရက်မယ်ဆိုရက်လာလောင်းရင်ယူမလောင်းရင်နောက်တည်သွားအဲဒီလူတွေကလည်းမိမိတို့ရွေးချယ်ထားတဲ့အတ္တမဂ္ဂညာလုပ်တွေဟာအာဟုကုသူနဲ့မဆက်ဆက်စီရဘူးလေအကုသိုလ်နဲ့ဆက်ဆက်တဲ့အလုတ်ကံယူရင်ဖြစ်ရဘူးဒုစရိုက်နဲ့ဆက်ဆက်တဲ့အလုတ်ကံယူရင်ဖြစ်ရဘူးသူတော်ဘာကိုထိခိုက်တဲ့အလုတ်ကံကြီးစီးပွားရေးလုပ်ငန်းကြီးမဖြစ်စီရဘူးအဲသူတော်ဘာတွေနစ်နာခြင်းနဲ့နော်လားအဲရှာမိမှုတွေမဖြစ်စီရဘူးဒါကိုဘာလို့ခေါ်လဲဆိုတော့ပရိယိတိပရိယိတိဆိုတာဘာလဲဆိုတော့ရှာမိခြင်းတုတ်တရားဘာလဲစင်ကြယ်တာအဲရှာမိမှုဘာလဲဆိုတော့စင်ကြယ်ရမယ်ခုနရန်ကြီးကအဲ့လိုဆုံးခံစားမှာပါခုနပြောသလိုအဲညီညူပြီးတော့အဲဘုန်းကြီးတို့ကြောင့်ဘလို့ဝင်ပြလို့ဘုန်းကြီးတို့ကြောင့်မှာအခက်ခဲရှိလို့ဘာဝင်ပြလို့ဆိုအဲ့လိုပြောဆိုပြီးမှမှာအဲရလာတယ်ဟောအဲ့ဒါဆိုရင်လည်းပဲအဲလူရသေးတာပေါ့လေဆိုပြီးတော့အဲ့လိုအနေနဲ့လူရတာဆိုရင်ဒါရှာဖွေမှုဟာမိမိရဲ့ပျောကပါတော့မစင်ကြယ်ဘူးလို့ပြောတယ်ကြာနော်ဒါတော့ကျေတွင်းပါတယ်တော့အများကြီးရှိပါတယ်အဲဒီနေ့မှာပါလဲဆိုတော့အခါကျတော့ပြောခွင့်မရှိတာပေါ့နော်ပြောခွင့်မရှိဘူးအဲကိုနှုတ်နဲ့နော်အဲဘာလူချင်းပါလဲဆိုတဲ့ဥစ္စာတွေနော်ဘာရချင်းလဲဆိုတာတွေကပြောခွင့်မရှိတာတွေလည်းရှိပြောခွင့်ရှိတဲ့ဥစ္စာလည်းရှိတယ်ပေါ့ဒါတွေကအများကြီးချေပြတ်မှာအဲ့တော့ရှားဖွေမှုကစင်ကြယ်ရမှာပေါ့ဗျာဒါဆိုရင်စင်ကြယ်နော်အဲအာဇီဝပါဠိတို့ဒီစင်ကြယ်သွားတာပေါ့အဲပစ္စယတန်လေးဒီရဒီရသောတင်ကံကြောင့်စီပစ္စည်းတွေပါသုံးဆောင်တဲ့အခါမှာတော့စင်ကြယ်အောင်လို့လဲတော့ပစ္စဝကနာဆင်ကျင်ပြီးတော့ဇာမယ်ဣတိဇာဝေမေမေကိုညွှန်မှကြအဲ့ဒါမသုံးပါဘူးဇာတိဖြင့်အဲ့ဒီဆင်ကျင်ပြီးတော့ဇာရင်ဆင်ကျေပါလေပြရတယ်နော်ဆင်ကျေအောင်ဘယ်လိုလုပ်ရမလဲဆိုရင်ဒေသံပပစ္စဝကနာဒေဆိုတာဘာလဲအာဒေသနာကြားတယ်တန်ကဘာလဲတံဝရတုတ်ဒီစောက်စည်းတယ်ပကပရိယိတိတုတ်ဒီဘာလဲတန်ရှင်းသောရှာမိမှုဖြစ်ရမယ်ပစ္စဝကနာစင်ရင်ပြီးတော့မှသုံးဆောင်ပြီးစင်ကြယ်အောင်လုပ်ရမယ်တဲ့နော်စင်ရင်ချင်းဖြင့်စင်ကြယ်ရမယ်ပေါ့နောက်ပြီးတော့အသက်မွေးတဲ့နေရာလဲရှာမိမှုစင်ကြယ်ရမယ်အင်ဒိရိယတံဝရသီလကမိမိကိုယ်နှုတ်နှလုံးကိုဘာလဲဆိုတံဝရစောက်စည်းရမယ်အဲပါတိမောကတံဝရသီလကတော့ဒေသနာကြားရမယ်တဲ့နော်ဒေသနာကြားမယ်အပြည့်ကြီးအောင်အဲ့တော့ဒါလေးလည်းသုံးကောင်းတော့ဆိုပါအောင်တုတ်တိလေးဝဒေတံပပစ္စဝကနာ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 ဒီကဘာလို့ပြောတာလဲဒေတနာတုတ်တိဒေတနာကြားရမယ်တုတ်တိပါဗျာတန်ကပါလေတံဝရတုတ်တိပါဗျာစောက်စည်းခြင်းဖြင့်စင်ကြယ်ရမယ်ပကပရိယတိတုတ်တိပါဗျာရှာမိခြင်းစင်ကြယ်ရပါမယ်ဗျာဟုတ်ပြီပရိယတိလို့ခေါ်တယ်ရစ်ရစ်ပရိယတိပရိဟုတ်တယ်အဲ့လိုလေးဖတ်ပရိယတိတုတ်တိလို့ဖတ်ပါမယ်နော်အဲဘုရားထောက်မဲ့အချိတ်ကလေးဆိုတော့အဲ့မှာတတလင်းကြီးအသက်လေးကြီးတယ်တတလင်းကြီးလေးကဘာလဲဆိုတော့တာဝုဟုနဲ့အတူတူပေါ့အတန်ထွက်နေတာအရာပရိယတိလို့ဆိုရပါတယ်ပရိယတိတုတ်တိရှာမိမှုစင်ကြရမယ်ဟောဥပကပစ္စဝကနာတော့ဗာလဲစင်ကြင်ချင်းဖြင့်စင်ကြရမယ်စင်ကြင်ချင်းဖြင့်စင်ကြရအဲအဲကောင်းပါပြီဒါဆိုရင်တုတ်တိလေးဝါလေးပြန်ဆိုပါအောင်ဗျာတုတ်တိလေးဝါဒေတံပပစ္စဝကနာ
ဒီဆိုတာပါပါလေဒီဟာဒေသနာသုံးပြီးပါဗျာဒေသနာကြားခြင်းဒေသနာနာကြားခြင်းဖြင့်စင်ကြယ်ရပါမယ်ဗျာသာနာပါပါလေသံဝရသုံးပြီးပါဗျာတောက်စီးခြင်းဖြင့်စင်ကြယ်ရပါမယ်စင်ကြယ်ရပါမယ်ဗျာပရိမကပရိယတိသုံးပြီးပါဗျာရှာမီခြင်းစင်ကြယ်ရပါမယ်ဗျာပိစဝကပိစဝခဏသုံးပြီးကစင်ခြင်းချင်းချင်းစင်ကြယ်ရပါမယ်ချင်းစင်ကြယ်ရမယ်လက်စင်ကြယ်စီရမယ်စင်ခြင်းချင်းဖြင့်ဟုတ်ပြီကောင်းပြီတဲ့အဲ့မှာတော့ဘုန်းကြီးတို့နည်းနည်းလေးရေးထားပါလေဗျာဒေသနာသုံးပြီးကတော့ဒေသနာကြားခြင်းတန်ခါတိတိအပ္ပကြတော့ဝတ်ဆောက်တည်ရတယ်ဒေသနာကြားလို့မရတော့ဘူးဝတ်ဆောက်တည်တယ်ဆိုတာကိုကအပြစ်ကိုဖုံးထားခဲ့တဲ့ရက်တိုင်းတန်ဃာရီရဲ့ပရိသတ်ထဲမှာတန်ဃာရီရဲ့ခံစားခွင့်အကျိုးဟိုရင်းလေးမှနည်းနည်းဆုံးရှုံးနေရတာပေါ့အဲ့ဒါကိုဖုံးလွှမ်းထားလို့မရအဲဒီပရိဝတ်ဆောက်တည်ရတယ်လို့ပြောတယ်အနောက်ပြီးတော့အဲ့ဒီတန်ဃာရီကျေနပ်အောင်6ရက်မှာနှက်ခြင်းရတယ်အဲနောက်ပြီးတော့တန်ခါပေါင်ကိုပြန်ပြီးတော့အဲတန်ခါတွေနဲ့ဓာတ်ညီတူပြန်ပြီးတော့နေထိုင်နိုင်အောင်သူကြီးတော့အဲတန်ခါ20နဲ့သိင်းထဲမှာအပ္ပန်သွင်းရတယ်အပ္ပနာနော်အဲအဲ့လိုလုံးမအဲတန်ခါတွေသိအပ္ပကပြေးရရတယ်ဒေသနာကြားရုံနေနဲ့မရဘူးသူကြတော့အပြစ်ကပါလဲဆိုနည်းနည်းကြီးရနော်အပြစ်ကနည်းနည်းကြီးတယ်ဆိုတော့အဲသူကတော့ပါဆိုတော့တန်းလေးနဲ့ပူပြီးတော့မြင့်ပါရာဇိကအဘဆိုရင်တော့ဒေသနာလေးကြားလို့မရဘူးဆောက်တည်လို့လည်းမရဘူးနောက်ဆုံးဘယ်ကြမှာစင်ကြယ်သွားလဲဆိုလူထွက်လိုက်မှပဲစင်ကြယ်သွားတာနော်ဗာလဲလူထွက်လိုက်မှပဲစင်ကြယ်သွားတာလေအဲ့လိုဒီအဖြစ်ဒီမျိုးမျိုးပေါ့အဘကလေကြည့်ပါအဲ့ဒါလေးကတော့နည်းနည်းလေးကြမ်းကြီးလေးသိအောင်ကြည့်တာအာတဝရတုတိကြတော့အဲ့ဒီမှာနောက်မပြုတ်ပါဟုဆောက်တည်ခြင်းဖြင့်စင်ကြယ်ရဲ့နောင်လို့တော့နောင်လို့တော့နောင်ဒီဥစ္စာကဘရောမထမဖြစ်စီရအောင်ထမလို့တော့ဆိုရင်တံဝရသုတိခေါ်ပါနာအဲဒီခုနပြောသလိုပါလဲဆိုတော့မျက်စိနာနာတွေကကိုယ်ကြီးစောက်ကြီးတာအဲနောက်တစ်ခါပရိယတိသုတိကမဟာတိကိုပဲဒီအားနဲ့ညီပစ္စည်းရှာအဲဒါလည်းရှင်းပါတော့နောက်ဒါတော့ဩတော့ကမှထင်ရှားကြမှာတော့ပါလဲဆိုတော့အဲလက်နဲ့နဲ့သမွေးတယ်နောက်ပြီးတော့အဲစိတ်တို့ပါလို့ပေါ့နော်အဲ့ဒါအဲဒီဟိုနေ့ရောင်းချပြီးတော့မှအသက်မွေးတယ်တတဝါတွေကိုသိစေနိုင်တဲ့အစိတ်တို့ပါလို့နော်အရက်တို့ပါလို့ရောင်းပြီးတော့အသက်မွေးတယ်အမွေးစီဝါနဲ့ပတ်သက်ပြီးရောင်းတဲ့အသက်မွေးတယ်အဲနောက်ပြီးတော့ပါလဲတော့ကာမဂုဏ်တိုးပွားနေတဲ့အရာတွေနဲ့နော်အဲ့ဒါဒါနဲ့လည်းအသက်မွေးတယ်ဆိုတဲ့စာရည်အဲ့ဒါတွေကတော့အသက်မွေးမှုမစင်ကြယ်တာထင်ရှားတာအဲဒါမဲ့ခုနလိုအရင်မဟုတ်ပါဘူးဒါမဲ့မိမိအသက်မွေးမှုကသူတစ်ပါးတွေကိုထိခိုက်စရာဖြစ်နေတယ်သူတစ်ပါးတွေနစ်နာစရာဖြစ်နေတယ်ဆိုရင်လည်းဒါလည်းမစင်ကြယ်ကြမှုပေါ့နော်အဲနောက်တစ်ခုကလည်းအဲသူများအသက်နဲ့ဘာလဲဆိုတော့အသက်မွေးမှုလေပေါ့နော်သူတစ်ပါးအသက်နဲ့အသက်မွေးမှုလေမျိုးလည်းရှိတယ်အဲဒါတတ္တဝါရဲ့အသက်အဲထားပါလို့ပြန်ဒါကတော့အဲဓမ္မသဘောရှိတာပြောတာပေါ့မွေးပြီးဒီမျိုးမျိုးလောပြီးတော့မှအသက်မွေးရတဲ့လူတွေကသူတို့ဘာအသက်နဲ့ဆက်ပြီးတော့မှဗာလဲအသက်မွေးရအောင်ပြုရတဲ့အတွက်ဒါတွေကလည်းပဲပါဏာတိပါဒဆိုတဲ့အသက်မွေးမှုစင်ကြယ်မှုတွေအဲ့ဒါကြောင့်မလို့အသက်မွေးမှုမိမိရဲ့သောင်းဒီအသက်မွေးမှုမှာအကုသိုလ်ကင်းတဲ့အကုသိုလ်နဲ့မဆက်ဆက်တဲ့အလုံးမျိုးဖြစ်အောင်ဗာလဲဆိုတော့ရွေးချယ်နော်ရွေးချယ်လောကမှာအကုသိုလ်နဲ့ရင်းပြီးတော့မှအဲလောရတဲ့လုပ်ငန်းတွေရှိတယ်လို့အကုသိုလ်နဲ့မရင်းမဲနဲ့လုပ်ရတဲ့လုပ်ငန်းတွေလည်းအများကြီးရှိပါတယ်ကိုယ့်ရဲ့ရွေးချယ်မှုကဒါကြတဲ့လည်းပဲအကုသိုလ်တွေတိုးကြရဖြစ်တဲ့လုပ်ငန်းတွေကိုကပို့ပြီးတော့အဲအဆင်ပြေနေတယ်ငွေရလွယ်တယ်ဟန်ကြတယ်ဆိုတဲ့အနေနဲ့လည်းလူတွေကလုံနေကြတာပေါ့နော်လုံနေကြတာရှိတာပေါ့အဲလုံရင်လည်းလုံတယ်လို့တော့အဲကိုယ့်အတွက်အကုသိုလ်တွေကပါလဲဆိုတော့နော်တိုးစရာပေါ့အဲပြီးတော့ခဏဆင်ញင်တာကတော့ဒါပစ္စည်းလေးပါးကိုပါလဲဆိုဆင်ញင်ခြင်းဖြင့်သုံးဆောင်စင်ကြယ်သွားတာဟာအဲအဲ့ဒီပါရမောကသောရတိလထိမ့်သိမ့်ကိုကဘာကအဓိကအရေးကြီးလဲဘာကပြဋ္ဌာန်းလဲဆိုလို့ရှိရင်ဒီမှာတော့ပြဋ္ဌာန်းလေးရှိဒါတတိဝိရိပညာသာဆိုတာပ
ပါရမောကသောရာသီလစင်ကြအာအတိကပြထန်းတဲ့အကြောင်းတရားပါလဲဆိုတော့တတ္ထပါလဲဤတတ္ထဒီယတနာသုံးပါးပေါ်မှာအာယုံကြည်ချက်အာကောင်းနေဖရာပေါ်မှာလည်းယုံကြည်တယ်တရားပေါ်မှာလည်းယုံကြည်တယ်မြတ်စွာဘုရားချမှတ်ထားတဲ့ဒီသိက္ခာဘုဒ္ဓဘုံမှာယုံကြည်ချက်အပြည့်နဲ့နာတာမြတ်စွာဘုရားငါတို့ဘုံမှာဘယ်တော့မှ ဒါဒုက္ခရောက်စီဖို့ပြညတ်ထားတာမဟုတ်ဘူးဒုက္ခချမ်းသာပြီးဖို့ဒါပြညတ်ထားတာဒါပါတော့ဘုရားတို့အဲဒီတချို့အပြစ်တွေပါလေဆိုရှင်ဩဒါဘုရားလေဒီအပြစ်လေးကိုပဲဒါအပြစ်လို့ပြောနေသလားပေါ့နော်ဒါလေးခေါ်နေသလားဆိုတဲ့အနေနဲ့ဖြစ်ဒါမျက်ပင်လေးတော့မှသွားပြီးတော့ဗာလေးမျက်မနှုတ်အောင်နောက်မျက်ဒီပါလေသွားမေးအောင်တိတ်ကိုင်းပါလေမချိုးအောင်ဆိုတဲ့ဥစ္စာတွေဒါလေးတော့မျက်စွာဘုရားလိုက်ပြ
အဲဒါပါလေဆိုတော့ဘုရားတော့အဲဒါပြညတ်ထားတယ်အဲပြညတ်တာဒီမဲ့လို့ဟောဒါဒီလိုကျူးလွန်လိုက်တော့ဘာဖြစ်သေးလဲဗျာဘာမှမဖြစ်ပါဘူးလောလောဆယ်ဘာမှမဖြစ်ဘူးဆိုတဲ့သဘောတော့ရောက်မှာပေါ့အဲအဲ့လိုဆိုတော့အဲဘုရားကမြို့ရဲရွာတဲ့ဘလူမသွားဘူးလို့ဟိုရင်ဖြစ်တယ်သွားတော့ဘာဖြစ်သေးလဲဗျာဆိုတဲ့နေနဲ့ဒါဒီတရားပေါ်မှာ သိပြီးတော့အလေးနဲ့ယုံကြည်ချက်မထားတဲ့သဘောပေါ့နော်ဖရာပေါ်မှာတရားပေါ်မှာပေါ့နော်အလေးနဲ့ယုံကြည်ချက်တတ်တာမရှိရင်အဲကောင်းကောင်းမထိသေးဘူးဗျာဘာဒီမောက်ကသံဃာတိလားအလေးနဲ့ပါလဲဆိုတော့ယုံကြည်ချက်တတ်တာရှိလို့ရှိရင်ဒေဝိနဲ့နဲ့ပါလဲဆိုတော့အဲအစဉ်ရင်စဉ်းစားပြီးတော့အဲသိက္ခာပုဒ်ကိုကျူးလွန်မှုပေါ့ဗျာနော်အဲဒါကြောင့်မလို့ ပါဒီမောကသံဃာတိလထိမ့်သိမ့်ဖို့ရာကဘဒုကပြထမ်းတယ်ဆိုတယ်တတ္တတရားကဘာလဲပြထမ်းတယ်လို့ဆိုတယ်တတ္တတရားအရေးကြီးတယ်လို့ပြောတယ်နောက်တတ္တတရားကဗရာဏဖြစ်တယ်လို့ပြောတယ်ဟုတ်ပြီနော်အဲနောက်ပြီးတော့အိန္ဒိယသံဃာတိလထိမ့်ဖို့ရာတတိလိုတယ်တတိပြထမ်းတယ်အဲတတိရှိရင်အော်ငါမပြုတ်ဘူးဒါသွားကြည့်လို့မပြုတ်ဘူးအကုသို့ပါအာငါဒါနောက်တော့မပြုတ်ဘူးငါအကုသို့ဖြစ်မှာဆိုတတိလေးဝင်လာလို
ဒါလေးပြောတာအာလူကပါရီတော်လေးဒီလားအသက်မွေးမှုစင်ကြယ်ဘုရားတော့ဝီရိယကပြတ်ထန်းတယ်ဝီရိယကြီးကြီးတယ်ဘာလို့ကိုယ့်ရဲ့အဲလူတွေရှိရပြောသလိုဆိုရင်တော့ကိုယ့်ရဲ့နှဖူးကချီချီမှကြောက်ကိုယ့်ရဲ့တလုံးမြင်ကောင်းချီနှချောင်းအာကူပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်ကိုယ့်ရဲ့လက်ချီမျိုးမျိုးအာကူပြီးတော့ကိုယ့်ရဲ့ကံဉာဏ်ဝိရိယကိုအာကူပြီးတော့နော်အဓိကတော့ဝီရိယလုံမဲ့ကြိုင်မဲ့စားမဲ့တော့မဲ့အချောင်ရတာမျိုးမစားကြဘူးနော်ကိုယ့်ရဲ့ဝီရိယနဲ့ကိုယ့်အကူရတာပဲကိုဘာလဲဆိုတော့အရသာရှိရှိစားမဲ့ဆိုတဲ့နေနော်ဝိရိယပြတ်တယ်ဗျာလေအသက်မွေးမှုစင်ကြယ်ဘုရားတော့ဗာလဲဝိရိယပြတ်တယ်ယဟန်ဒီကြတော့လေအသက်မွေးမှုစင်ကြယ်အဲပစ္စည်းလေးပါးနဲ့ပတ်သက်လို့အဲမပြောမဆိုနော်ဒါမရှာမကြံရဘူးတဲ့ဘာအနေနဲ့ပဲရှင်ဆုံးခံစားခြင်းဖြင့်ပဲဆုံးခံကြွခြင်းဖြင့်ပဲဆုံးခံကြွတော့ဝိရိယထားရတာဘုရားကိုယ့်ခြေနှစ်ချောင်းအားကိုးပြီးတော့အဲ့လိုဝိရိယထားပြီးတော့ဆုံးခံမယ်ဆိုရင်အသက်မွေးမှုလည်းစင်ကြယ်ပါတယ်ဆုံးမခံဘူးပို့ဆုံးပဲစားမယ်ဆိုလို့ရှိရင်တော့ပို့ဆုံးပဲစားမယ်ဆိုရင်တော့ဟာခင်ဗျားတို့ကလည်းဆုံးချက်လို့ဗျာတို့တို့ကြောင့်မှာဒီမဲ့အဲတော့အဲဒီမှာမဖြစ်ဘူးဗျာခင်ဗျားတို့ကလည်းချက်မှပေါ့ဗျာစသည်ဖြစ်ပေါ့တော့စဘယ်လိုပဲပြောပြောပေါ့ဒါကတော့ဓာတ်ရိုက်ကြည့်ပြောတာပေါ့ပရိယေနဲ့ပြောလဲလို့ဖြစ်ပြီးပြောอ่ะနော်ဘုန်းကြီးတို့ဗျာအဲ့ဒါဘယ်လိုပေါ့ဒီလိုပဲဖြစ်တယ်လို့ပဲဖုံးပြီးနေရတော့ဦးတွေလည်းလိမ့်နေပါကြီးဗျာအားရလည်းဘာဖြစ်နေပါကြီးလားအဲ့ဒါကျောင်းမှာရှိတဲ့ချက်မောင်ရွက်တွေပဲချက်မောင်ငင်းတဲ့ချက်မောင်ရွက်တွေပဲချက်ချက်စားနေရတယ်လေဦးတွေတော်မှချင်းနေပါကြီးလားစာရင်ကြီးလည်းချင်းနေပါကြီးလားနဲ့များပြောဘယ်လိုပြောပြောပေါ့အဲ့ဒါသိအောင်ပြောရင်အဲ့ဒါမအားဘူးလေကိုကိုကကိုဆုံးခံစားခြင်းသာလင်ပါလဲဆိုတော့နော်အဲ့ဒါအဲအသက်ရှင်ဆုံးပဲဝိရိယသာပြီးဆုံးခံအဲဆုံးခံလေဆိုတာလည်းပဲဘာရတော့မဟုတ်ပါဘူးခင်ဗျားတို့ကဒါကျုံတော့လည်းပြောရတော့ဆုံးခံတာသဘိတ်နဲ့ဆုံးခံတာဆုံးခံတာဟာဆုံးကြီးပဲရတယ်လားဆိုတော့ဟုတ်တယ်လောလောဆယ်တော့ဆုံးမရဒါပေမဲ့အဲ့ဒီသဘိတ်ကပစ္စည်းလေးပါလုံးရတယ်တဲ့ပစ္စည်းလေးပါလုံးရတယ်သဘိတ်နဲ့ဆုံးခံပစ္စည်းလေးပါလုံးရတယ်ဆိုတော့ဘယ်လိုလဲဟောအဲ့ဒါတရားဓမ္မတွေကဝါစုသင်္ကန်းကောက်မယ်ဝါစုချိန်မှာဆိုတော့
ဘာလို့ဒီငန်းကတ်မယ်ဆိုတော့ကိုယ့်အိမ်မှာဆုံးခံနေတဲ့ကိုတော်ကဒါအနည်းဆက်ဆုံးပဲလीအဲ့တော့ဘာလို့ဒီငန်းကတ်မယ်ဆိုတော့ဒီအရင်ဆုံးသတိရဘုသူ့အရင်ဆုံးကတ်မယ်ဆိုတော့ကိုယ့်အိမ်ကိုနေသွားတယ်ဟာဒါအရင်ဆုံးကြည့်တာအရင်ဆုံးအကတ်ဖြစ်တာပေါ့တော့သင်္ကန်းလေးပဲအဲဘာလို့ဒီငန်းဟုတ်တော်မှာအခြားသင်္ကန်းလှူမယ်ဆိုရင်လည်းပဲဘသူအရင်ဆုံးအနည်းဆက်ဆုံးသတိရလဲကိုယ့်အိမ်ဆုံးခံကြွားတဲ့ကိုတော်เนาะအရင်ဆုံးသတိရတော့သင်္ကန်းတွေပါလေအခါလေဆိုလှူလိုက်တော့ဆုံးခံကြွားခြင်းဖြင့်သင်္ကန်းလဲရရဲ့ဆွမ်းလဲရရဲ့နားအဲနောက်တစ်ခုကလည်းပါလဲဆိုတော့ဩဘုန်းကြီးတို့ဆုံးခံခြင်းဖြင့်ကြောင်းလဲရကြောင်းလဲရတယ်ဆိုတော့ဝိရထားပြီးတော့ဆုံးခံဩမန္တလေးမှာဘုန်းကြီးတို့အဲတချို့ဆရာတော်တွေကပါလဲဆိုတော့အသက်80ကျော်တဲ့ကြောင်ဆုံးခံဆရာတော်ကြီးเนาะစာလဲချကျောင်းမှာစာချဩဆုံးလဲခံရှင်ဘုရားတို့ကျောင်းအဲ့ဒါမန္တလေးမှာတော့ဒုံးဆန်ရဝါစုချင်းသူလဲဝါစုဘန်းဒီပါတယ်နဲ့ကျောင်းလာကြတာရှိတာပေါ့เนาะအဲ့လိုလာကြတယ်အဲ့လိုလာကြတဲ့ခါကျတော့အဲအခါအလိုဆိုတာကျောင်းကိုလည်းပဲမတို့ဒီဆုံးခံကြွနေတဲ့ဘုန်းကြီးကျောင်းအခါအလိုဆိုတာကိစ္စရှိကြွသွားတာပေါ့ဟာတော့ဘုန်းကြီးကစာချနေတာဗျာကျောင်းကခက်ချင်းချင်းရစာလိုက်တဲ့လူကြီးကလည်းဟိုးပဲအပြင်ဘက်ကနေလိုက်ရတယ်ဗျာကျောင်းကကျင်းနေပြီဆိုတော့ဟာတို့ဘုန်းကြီးကျောင်းဆောက်ပြီးဦးမှာပြင်ပါပါစာချတာနေရာကျင်းနေတယ်ဆိုတဲ့ခါကျတော့ကျောင်းလည်းဆောက်ပြီဆိုအဲ့ဒါဆုံးခန့်ချင်းချင်းတပိတ်ကလည်းပါလဲဆိုတော့เนาะကျောင်းလည်းပြီးတယ်အေးပေါ့စီးလည်းပဲဒီလိုပေါ့ကိုယ့်ရင်ဆုံးခန့်ကြတဲ့ဘုန်းကြီးတွေအဲကျမကြီးမကောင်းလို့ဘာဖြစ်လို့ဆိုလဲပဲဆေးလေတူပြစ်တာပေါ့ဗျာဒါကြောင့်မလို့တပိတ်နဲ့သုံးခံစားခြင်းဟာပစ္စည်းလေးပါလို့ရတယ်လို့เนาะဒီလိုလဲပြောတာအဲ့ဒါဝိရိယအကြီးကြီးတာပေါ့เนาะအဲ့ဒါအတ္တမဟုစင်ကြဘူးကတော့ဝိရိယအကြီးကြီးဆိုတာကိုယ်ဝိရိယနဲ့ကိုယ်ကံနဲ့ကိုယ်ဉာဏ်နဲ့เนาะဒီလိုပါလဲဆိုတော့ရရှိတဲ့ဥစ္စာသားလည်းစားရတာရတာရှိတယ်အချောင်ရတာမတရားရတာเนาะအဲ့ဒီဥစ္စာကြီးပါဘလို့မှမတန့်စင်နိုင်ဘူးတဲ့ဒါကြောင့်ဝိရိယပြတ်တဲ့လူပြောတာအတ္တမွေးမှုပါ။ဩပစ္စည်းလေးပါဆင်ခြင်ပြီးစားတာတော့ဆင်ခြင်တဲ့ဆိုတာပညာပါပဲ။ပစ္စဝကနာဆင်ခြင်တဲ့ဆိုတာဘာရဲ့သဘောလဲ။ပညာရဲ့သဘောပါ။နော်ဒါကြောင့်မို့ပစ္စပစ္စယတဏိတိတဆင်ခြင်ဘုရားတော့ပါလို့လဲဆိုပညာအဲဆင်ခြင်ဘုရားပညာပြတ်တဲ့ပညာရည်ကြီးတယ်လို့ပြောတာ။အဲ့တော့ဒါလေးအချုပ်ရရင်တော်တော်လေးစုံသွားတယ်ဗျာနော်။အဲ့ဒါပါရိမောကသမရာတိလစင်ကြအောင်ဘယ်တရားကအဓိကပြဋ္ဌာန်းလဲဆိုတတ္တတရားကအဓိကပြဋ္ဌာန်းတယ်ဣန္ဒြိယသမရာတိလစင်ကြအောင်ဆိုရင်တတိကပြဋ္ဌာန်းတယ်အာရယပါရိယောတိလစင်ကြဖို့ဆိုရင်ဝိရိယကအဓိကကြတယ်ဝိရိယပြဋ္ဌာန်းတယ်ပစ္စယသဏိတိတတိလစင်ကြဖို့ကတော့စင်ကြခြင်းဆိုတဲ့ဘာလဲပညာပြဋ္ဌာန်းတယ်လို့ပြောပါတယ်စံပွဲမှာလည်းဒါကမေးတယ်ဒီအချုပ်ရရမှာအရာခဏခဏမေးအဲ့ဒါလေးမှလွဲဖြေတဲ့လူကြီးတာပါသူကဟာပါတိမောကကတတိလာဝီရိယလာအဲပါလေတော့အရာဒီရမ်းဖြေရတဲ့လူကြီးရှိတယ်ဒီလင်္ကာလေးကရရမ်းဖြေစရာမလိုဘူးပြတိတိကျကျပိုင်ပိုင်နိုင်နိုင်ဖြေလို့ရတာနော်ဒါကြောင့်မလို့ဒီအကြောင်းလေးကိုလည်း၃ခေါက်လောက်သူအောင်မယ်ပြာတန်းလီရှိဒါတတိဝီရိပညာသာဒါလေး၃ခေါက်လောက်သူပူဇော်ပြီးပါအောင်ရမဗျာပြဌာန်းလီရှိဒါတတိဝီရိပညာသာပြဌာန်းလီရှိဒါတတိဝီရိပညာသာပြဌာန်းလီရှိဒါတတိဝီရိပညာသာပါတိမောကတော်ရသီလစင်ကြဲဖို့အရေးဘယ်တရားကအရေးကြီးဆုံးလဲပြဌာန်းဆုံးလဲတတ္ထာတရားပါဗျာဣန္ဒြိယသမရာတိလစင်ကြေဖို့ဘယ်တရားကအဓိကကြတော့တတိတရားပါဗျာအာဇီဝပါရိသုရိစင်ကြေဖို့ဘယ်တရားကပြတ်တမ်းပါသလဲဝီရိယတရားပါဗျာပစ္စယတဏိတိတတိလစင်ကြေဖို့ဘယ်တရားကပြတ်တမ်းပါလဲပညာကပြတ်တမ်းပါတယ်ဗျာအဲဒါလေးတရားသာဝတ်မှာမေးတာပါရိမောကသမရာတိလစင်ကြေအောင်ဘာလို့မှာတော့လဲစင်ကြေဖို့အတွက်ပါဗျာဟိုဒေသနာပါရမယ်ဗျာဟုတ်တယ်ဣန္ဒြိယသမရာတိလစင်ကြေအောင်ဘာလို့မှာတော့နောင်မပြုပါဘူးစောက်တည်ခြင်းဖြင့်စင်ကြေရပါမယ်ဗျာသမရာတုတိခေါ်တယ်เนาะအာဇီဝပါရိသုရိတိလစင်ကြေအောင်ဘာလို့မှာတော့မအပ်ဒီကိုပယ်၍တရားနဲ့အညီ
ပစ္စည်းများရှာဖွေရပါမယ်ဗျာပစ္စည်းတဏှိတိကသီလစင်ကြအောင်မလုပ်အောင်လုပ်သုံးဆောင်တဲ့အခါပညာနဲ့စင်ကြင်ပြီးသုံးဆောင်ရပါမယ်ဗျာဟုတ်ပြီအဲ့ဒါလေးတွေကအဲဟုတ်ပြီတဲ့အာပါဠိမောကသာရသီလပြည့်ရင်ဘယ်ပြည့်စင်တော့အာဘတ်ဖြစ်ပါလေဗျာအိန္ဒိယသာဝရသီလပြည့်ရင်ဘာတွေဖြစ်ဘာတွေတို့ပဲဖြစ်တဲ့တော့ကိလေသာတို့ပါလေဗျာအာဇီဝပါရိသုရိသီလပြည့်ရင်တော့သတ္တဝိအစင်ကျေပါတယ်တော့ပါဘူးလေပစ္စယသန္တိတိသာသီလပြည့်ရင်တော့ရွှေတင်ပါလေဗျာအဲဟုတ်ပြီနော်အဲ့ဒါသန္တရာကြီးတွေပြောပြီကဲဒါကြောင့်လို့ဒီဥစ္စာလေးကိုတော့လေယူလေးခုဆိုတော့လေးလေး16ပေါ့ဗျာเนาะအဲ့ဒါလေးက16ဆိုတော့အချင်းချုပ်ထားတာတော်တော်ချင်းပါလေဗျာဆရာတော်ရေးထားတာလည်းတော်တော်လေးကိုပါလေဆိုတော့နှစ်ချုပ်ပြီးတော့เนาะအချင်းတို့ပြောင်းရေးထားတော့ဒါလေးလေးကြီးပြီးရင်16မျိုးလောက်ပြီးသွားတာပေါ့เนาะအဲ့ဒါသီလလေးပြပါအင်ဟာပစ္စယတန်လေးကြီးအဲ့ဒီအကျဉ်းစားပြီးတော့လေးပိုက်လို့ဆိုလိုက်ပါမယ်တဲ့အားလုံးပဲဆိုကြပါဗျာကျန်တဲ့လူတွေလည်းကိုယ့်အိမ်မှာအကျဉ်းသာဆိုပြီးတော့မိုက်ပြီးတော့ခေတာဟုတ်ပြီဆိုမယ်ဗျာသီလလေးပြပါအင်ဟာသစ္စယတန်လေးကြီးအပြည့်ကားလေးပက္ကိလေးတမွေကျွေးတင်ပြီးသုံးတိလေးဝဒေတံပသစ္စဝခဏပြခံလေးရှိဒါတိဝီရိပညာသာဟုတ်ပြီဗျဒါတော့ဘုန်းကြီးတို့ပါလဲဆိုတော့စာလဲတင်လဲမှတ်လဲမှတ်မိသွားအောင်ဆိုတဲ့အနေနဲ့အဲရည်ရှိမှတ်မိသွားအောင်ဒါလေးတွေကိုခဏခဏရည်ဆိုထားရမယ်အဲပါလဲဆိုစာရည်အများကြီးမှတ်လို့ရှိရင်ပါလဲဆိုတော့ကိုယ့်ရဲ့ဒါဟိုရင်းထဲမှာမီမိုရီကတ်ထဲမှာပေါ့ဗျာစတစ်ထဲမှာကများရင်များတယ်လို့ပါလဲဆိုတော့မှားတာအဲဟိုရင်းဖြစ်တာပေါ့အများကြီးမှတ်နေရတာပေါ့အကျဉ်းချုပ်တွေပဲမှတ်ထားပြီးအကျေချဲ့ပြီးသွားတယ်ဆိုရင်ဒါနည်းနည်းပဲမှတ်တာပေါ့နည်းနည်းမှတ်ရတဲ့အခါကျတော့ဒါရည်ရှိမှတ်မိနိုင်တာပေါ့ဒါကြောင့်ဒီဥစ္စာလေးကိုတော့ဟောပါလဲဆိုနှုတ်တက်နေအောင်ပေါ့နော်ရအောင်ပြုစုရပါမယ်ဗျာနော်အဲ့ဒါပြုစုထားရင်အဲဒါဘုန်းကြီးတို့အကျေတဝင်သွားတဲ့အခါကျတော့လည်းလွယ်လွယ်လေးဖြစ်သွားတယ်ကဲဟုတ်ပါပြီဒီဥစ္စာလေးကိုအလုံးပဲအဲမှတ်မိအောင်တော့ခောက်ပေါင်းများစွာယူရမယ်လို့ဆိုတယ်ဗျာเนาะယူရမယ်လို့ဆိုတော့ဘုန်းကြီးဒီမှာတော့ဒီဗာလဲဆိုတော့မှတ်မိအောင်ဒီဘရင်ပေါ့ကြက်မှားတာရှိပါတယ်တရားစာပေလေးဆိုတာလည်းပဲဘုန်းကြီးတို့ပြောမယ်ဆိုလို့ရှိရင်ရည်ရှိမှတ်မိအောင်ဆိုပြီးတော့ဗာလဲဆိုတော့ကြက်မှားနားလေသိနားလေထိုက်တဲ့အရာကနားလေယုံဆိုရပါတယ်မမိနေအောင်ဆိုတာကရေရှည်မမိနေအောင်ဆိုတာကမကြက်ဖက်နဲ့မရကြက်မှတ်ပါတယ်အဲ့လိုကြက်မှတ်ထားတဲ့အတွက်ဘာလဲဆိုတော့ပုထကေသူစယံသိပ္ပံဆိုတာဒါဟိုစာအုပ်ထဲရှိတဲ့စာကိုယ်စာမဟုတ်ဘူးကိုယ်ခေါင်းနဲ့ကိုယ်ယင်နဲ့ကိုယ့်ရဲ့နှလုံးသားထဲရှိတဲ့စာကကိုယ်စာအဲကြောင့်မလို့ကိုယ်စာဖြစ်အောင်လုပ်ရတာပေါ့နော်ကိုယ်စာဖြစ်အောင်ကိုယ်မီမိုရီကတ်ထဲမှာစွဲမြင်းနေအောင်တော့ကြက်မှတ်ပါတယ်နော်အဲဒီဘုန်းကြီးတို့ပါလဲဆိုတော့တချို့ရတယ်ပဲကြက်မှတ်မှုအာမပီးဘူးဆိုတဲ့အပိုင်းတွေရှိသေးတယ်ပေါ့အဝိင်းတို့စာမားအမျိုးမျိုးရှိတယ်ကြွကြွဝါစားထားမယ်စာတဲ့ခဏခဏဖတ်မယ်စာတဲ့တစ်ချိန်ဖတ်ရုံနဲ့ပြီးတဲ့စာတဲ့နော်ဒီလိုတွေရှိတာပေါ့တစ်ချိန်ဖတ်ရုံနဲ့ပြီးတဲ့စာတော့ကာတွန်းတွေဝတ္ထုတွေဖတ်လိုက်တယ်ဆိုကာဖတ်လိုက်ပြီးသွားတယ်ပေါ့တဘောကအဲလိုဟိုရင်းဖြစ်တာအတွေးခေါ်ပါတဲ့စာတွေနည်းနည်းတဲ့စာရီကြတော့ခဏခဏပြန်ဖတ်ပြန်ဖတ်တော့မှသဘောပူပေါက်တယ်ပူနားလည်တယ်ပူပြီးကြည်ကြည်ပြတ်ပြတ်နေစဉ်းစားတွေးခေါ်နိုင်တာပေါ့ကျွတ်ကျွတ်ဝါစားထားမှစာကြတော့ဒီလိုစာမျိုးကြတော့ကျွတ်ကျွတ်ဝါစားထားမှအချိန်မရွေးဘဲအချိန်ကောက်ယွတ်ယွတ်အဲယွတ်လို့ရတယ်နှုတ်ကပြောလို့ရတယ်နားရပါလဲဆိုတော့ဒါကြက်ထမ်းမှတ်ထားတဲ့အတွက်သာရမှာပေါ့နော်ဒါဒါကြောင့်မလို့ရှင်းရပါလဲဆိုတော့ပညာရှင်တွေဘာတွေဆိုတာလဲပဲအာသူတို့သွားမေးလိုက်အာနှုတ်ကနေခါတယ်အမျိုးမျိုးတခါတယ်စာရီကထွက်လာအဲ့ဒါဟိုရင်ပေါ့ဒါသူတို့ကြက်မှတ်ခဲ့တဲ့ဟိုရင်ပေါ့ကြည်ုံလေးနဲ့ပဲသူတို့နှုတ်ထဲမှာပဲပြန်ပြောလို့ရပါမယ်နော်အဲ့ဒါမှတ်မှတ်သားသားအဲကြက်ထားလို့ရတာအမလီဒီခါလီကြတော့လေဟိုတချို့ဆရာတော်ကြီးတွေနဲ့ဘုန်းကြီးတို့သွားစကားပြော
ตั้วสกาပြောရင်เสียတော်ကြီးเนี่ยရှေးကောင်းနောက်ဖြစ်လေးတွေပြန်ပြောပြောတဲ့အခါကျတော့စာပေနဲ့ပတ်သက်လို့ပြောရင်လည်းသူတို့ကထွက်လာတာပဲသူတို့နှုတ်ကအယူဖတ်ခါတဲ့တခါလေးကြရင်တော့အာဆရာတော်အဲ့ဒါလေးပြန်ရွတ်စမုံပြသူတို့မှတ်ချင်းလို့ဆိုပြီးတော့နော်ဒီလိုလည်းပဲမှတ်ရတာလေးတွေရှိတာအဲ့ဒါတခါလေးလည်းဘုန်းကြီးတို့ကဆရာတော်ကြီးတွေဘာတွေစီသွားရင်အတန်ဖန်းเสียလေးယူသွားပြီးတော့အဲမှတ်သားเ
နန်လေးဖန်ထားပြီးတော့ပြန်ပြီးတော့နားထောင်အဲ့လိုထိအောင်ခွင့်ပြုပါအခုလည်းပဲပါလဲဆိုတော့ခွင့်ပြုတော့ဒီလိုအချင်းချုပ်လေးကြီးမှတ်ရတဲ့စာလေးတွေကနှုတ်ထဲမှာတိုးနေအောင်ခွင့်ပြုစာမွေးဖြည့်တဲ့အခါကျတော့လည်းလောလောကူကူပါလဲဆိုတော့နော်ဖြည့်လို့ရသွားတယ်အဲဒါတိတိကျကျဖြည့်လို့ရမ်းဖြည့်တာမဟုတ်တော့ဘူးပေါ့နော်ဟာသီလလေးပါးမှာဘယ်တရားသီလလုံးုံဖို့ဘယ်တရားအဓိကလဲဒါလေးသိလို့ရှိရင်ရမ်းဖြည့်စရာမဟုတ်ဘူးသူကရမ်းဖြည့်တာဟာမှားသွားပြီလို့နော်ဒီလိုပဲအဲဒီစာမျိုးကြတော့ကြွတ်ကြွတ်ဝါစားထားမယ်လို့ဆိုပါတာနော်ဒါတဲောက်ပါရပြအဲ့လောက်ဆိုလို့ရှိရင်ဘုန်းကြီးတို့ပါလဲဒီစာနဲ့ပတ်သက်လို့ပေါ့နော်အဲ့ဒါနည်းနည်းတော့အဲထိုက်နေတဲ့လောက်တော့တီးရောပါပြီဒီလင်္ကာလေးကတခါကျကြည့်ရုံနဲ့မတီးဘူးဗာဒီပြောတာပါလေအတူကောက်ဆိုတော့အဲ့လိုမတီးဘူးအခုတော့အတူကောက်လေးတွေကိုအဲပြည့်ပြည့်စုံစုံလေးဒါမရှင်းပြလိုက်တော့ဒါတော့တီးသွားပြီပေါ့အဲကောက်မှပြီဗျာနောက်ပါလဲဆိုဘုန်းကြီးကသူ့ရဲ့အကျယ်ကိုရှေ့မှာပါလဲဆိုတော့နော်ဒါပြန်ပြီးတော့သွားပါမယ်ဗျာသူ့ရဲ့အကျယ်တဝင်းရှင်းထားတာလေးကိုပုံစံတော့ပြန်သွားမယ်အဲပြန်သွားတဲ့အခါကျတော့အဲပထမဆုံးတော့ဗာလဲဆိုတော့စရုပါဠိသုတ်တိတိလမှာအရင်ဆုံးကပါဠိမောက္ခသံဝရတိလနော်ဗာလဲပါဠိမောက္ခသံဝရတိလခုနကတော့ပါဠိမောက္ခသံဝရတိလကိုပါဠိမောက္ခသံဝရတိလကိုဘုန်းကြီးတို့ကဘေပါရိမောကသံဝရတိလမှာစင်ကြေဖို့ဘယ်တရားကပြဋ္ဌာန်းလဲလို့ခုနပြောခဲ့ပြီဘယ်တရားပြဋ္ဌာန်းတယ်လဲတတ္ထာတရားပါဗျာဟယ်လိုတတ္ထာတရားပါဗျာတိလ၄ပါးတိလ၄ပါးမှာပထမဦးဆုံးကဘာတိလလဲဆိုတော့ပါတိမောကသံဝရတိလနော်ပါတိမောကသံဝရတိလပြောပါယူပြပါတိမောက္ခသံဝရတိလကိုသံဝရတိလပြည့်စုံဖို့ဘယ်တရားကအဓိကပြဋ္ဌာန်းတယ်လဲ။နောက်ခုနပြောခဲ့ပြီ။ကဲတရားရှိပါသေးလား။ရှိပါတယ်ဗျာ။ရှိပါတယ်ဗျာ။ဟောပါကြီးဗျာတရားဟောပြီးရုပ်ပြီးဘုန်းကြီးကဘုန်းကြီးကနှစ်ချက်ကိုနည်းနည်းဖြုတ်လိုက်လို့ပါဗျာဘုန်းကြီး။ဟောပြီးရုပ်ပြီး။အဲရှင်းစွာစတုပါရီသုတ်တိသီလမှာပထမဦးဆုံးသီလကပါတိမောက္ခသံဝရသီလဖြစ်ပါတယ်နော်ဟာပါတိမောက္ခသံဝရသီလကိုဘယ်တေအပြည့်စုံဖို့ဘယ်တရားကအဓိကကြပါလဲပြဋ္ဌာန်းပါတယ်တတ္ထာတရားပါဗျာအဲဟုတ်ပြီတတ္ထာတရားဖြင့်ဖြည့်ရမယ်လို့ပါဒီမဲ့ပါတိမောက္ခသံဝရသီလရှင်းဥစွာမို့လို့ပြောတာပါနော်စတုပါရီသုတ်တိသီလအဓိကတော့ပါတိမောက္ခသံဝရသီလပြောတာအဲ့တော့တတ္ထာတရားနဲ့ပဲလားပါဠိမောက္ခသံဝရတိလကိုဖြည့်စည်းဖို့ရှင်မြတ်တတိလဲလိုတာပေါ့နော်ဝိရိယလဲလိုတာပေါ့ပညာလဲလိုတာပေါ့အဲဒါမဲ့လိုပင်လိုညာတော့လဲဘယ်သူကသာပူပြီးအဓိကကြလဲဆိုတော့တတ္တာကအဓိကကြပါတယ်တတ္တာလည်းထူးသောအကြောင်းရှိတယ်အဲဖရာဘောမှာယုံကြည်လို့မြတ်စွာဘုရားဒီတိတ်ခါဘုကိုအကျိုးရှိလို့ပညာထားတာအကျိုးမရှိရင်မပညာထားဘူးငါဘာပဲဖြစ်လိုက်နာရမယ်ငါစင်ကြေလက်ချီတွေများတယ်လို့မရဘူးဆိုတော့အဲယုံကြည်ချက်ခိုင်မာတဲ့ကပီးတင်ရှိရင်လိုက်နာတာမရှိရင်မလိုက်နာဘူးတတိဝိရိယပညာတို့ကတော့အချံရံနေနဲ့တော့ပါတယ်တဲ့နော်လားအဲဒါလေးလဲမှတ်သားရတာပေါ့နော်လားတတ္တာဖြင့်အကုန်သိယူ၍အသက်စွန့်ပြီးတော့ခြင်းနေယုံကြည်ရင်တော့ယုံကြည်ချက်ရှိတယ်လို့ဘာလဲဆိုတော့လမ်းကြောင်းမပြောင်းတော့ဘူးစင်ကြီးတွေစင်လက်တွေမပြီးတော့ဘူးနောက်ပိတ်ဆုံးအသက်စွန့်ပြီးတော့ခြင်းမယ်ဆိုတဲ့နောက်ဒီလိုအဲစိတ်မျိုးဖြစ်ပါတယ်အဲ့ဒီသီလကပါလဲဆိုတော့ပါရိမောက္ခသံဝရသီလကိုဆော့ရှော့တဲ့နေရာမှာသူကဒီရစ္ဆာလေးတွေကနော်အဲစာထဲမှာတော့ယစ်မယစ်မကတော့သူ့ရဲ့ပါလဲဆိုတော့အဲသူဥထားတဲ့ဥလေးတွေပါလဲဆိုတော့ဆော့ရှော့စာမရီသားတဲ့စာမရီဆိုတဲ့အကောင်ကပါလဲဆိုတော့အောင်းလို့လည်းပြောနော်စာစာမရီအောင်းတဲ့စာမရီဆိုတာပါလဲဆိုတော့အကောင်တစ်မျိုးပေါ့ငှက်တစ်မျိုးလားအဲ့ဒီအကောင်ကသူ့ရဲ့ပါလဲဆိုတော့အမွှေးအမြင်နဲ့စူးချုံလို့ပါလို့ညှိနေလို့ရှိမယုံတော့သူ့အမွှေးလေးကိုက
ကျွတ် သွား မာရု ပြတ် သွား မာရု ထိခိုက် သွား မာရု ကို အသက် ဆွံ့ ပြီး တော့ ဗာလဲ ဆို တော့ စောက် လျှောက် တယ် အသက် ဆွံ့ ပြီး စောက် လျှောက် တော့ तू စုကြုံ နဲ့ ညှိ နေ တယ် ဆို လို့ ရှိရင် तू က အဲ့ မှာ तू အမွှေး လေး ပြတ် မာ ဆို လို့ ကျွတ် မာ ဆို လို့ तू က မ ယုံ တော့ ဘူး ဆို တော့ तू ရန် तू က ဗာလဲ ဆို တော့ အသား လေး လာ ကောက် ယူ ခန်း သွား လေ ရ နတ်စာမတိ ဆို တဲ့ နားလား အသား ကော နားလား အသားမတိ ဆို တဲ့ အကော အဲစာမတိ သားမီ ရ ဆို သူ ရဲ့ အမွှေး လေး တွေ နူးညံ့ လို့ အဲ့ဒါကို เออฉีดยัดดาတို့เนาะล่ะเออยิงกองยัดดาတို့အကောင်းဆုံးနေပုတ်ဖို့ဒါရှေ့ကဘင်းကြီးနေနောက်ဟိုတဲ့နေသုံးနေပေါ့ဗျာအဲ့ဒီစာမေဒီသားမီးရဲ့ဆိုတာရှိအဲအဲ့ဒီမှာဗာလဲဆိုတော့နောက်ပြီးတော့အောင်းဆိုတဲ့အကောင်လည်းရှိတယ်เนาะအဲအောင်းကတော့ဘုန်းကြီးတို့ဗာလဲဆိုတော့ဇာတဲ့တော့သူကတော့အောင်းဆိုတဲ့ဥစ္စာကတော့ဟိုနည်းနည်းနွားလူလူအကောင်ကြီးပါဗျာเนาะအဲ့ဒါ အဲ့ဒါသူကလည်းပဲပါလဲဆိုတော့ဒီအောင်းဆိုတဲ့သဘောအဲသူကပြောမယ်ဆိုလို့ရှိရင်တော့အဲစာထဲမှာရေးထားတာစာမရီသားဒီစာမရီသားနဲ့အောင်းဟိုသူကတစ်မျိုးနဲ့ရေးထားတယ်ဗျာเนาะတစ်မျိုးနဲ့ရေးထားတော့အဲ့ဒါအောင်းကတော့ဒီဟိုတင်းမှာပြထားတာပါလဲဆိုတော့နွားလူအကောင်ကြီးကြီးဗျာเนาะအဲစာမရီသား အောင်းဆိုတဲ့အကောင်ဒါပါတော့သူရဲ့အဓိပ္ပာယ်လေးအတီးဖို့ပါနော်အဲ့ဒါမိမိအမိကြီးကိုခြုံနဲ့ညှိပြီးကိုအသေးခံရွေးစောက်ရှောက်သည်အဲစာမဏေနဲ့သားနဲ့ဟိုနော်အဲ့ဒါဘာလို့ဖြစ်တယ်အဲအောင်းဆိုတဲ့အကောင်ကြီးကတော့ကြီးပဲဗျာဒါကတော့ဝိရင်းနေပါလေမြမကြီးမာတော့အဲ့ဒီအောင်းဆိုတဲ့အကောင်လေးကြီးပါဘူးတလေးဆန်ရုံနဲ့လည်းမတွေ့ဘူးနော်အဲ့ဒါဘာလို့ဖြစ်တော့အဲဒါရှေးစာဆိုတော့လည
ဆိုတော့အဲသားတယောက်တည်းရှိတဲ့မိခင်သားတယောက်တည်းရှိတဲ့မိခင်ဆိုတာဒီသားတဦးပေါ်မှာပါလဲဆိုတော့သူ့ရဲ့ချစ်ချင်းမြတ်တာအဲ့ဒါတော့အဲ့ဒါကရုဏာအမျိုးမျိုးဟာဒီသားတယောက်ပေါ်မှာလဲပုံပြီးတော့ထားတော့အဲဒီသားတယောက်ကိုတယောက်တည်းရှိတဲ့အတွက်အမျိုးမျိုးစောက်ရှောက်မှုပါတော့ဒါအဲဘာပဲဖြစ်ဖြစ်ဒီသားအတွက်ဒီသားအဲဒီသားရဲ့အပေါ်မှာပဲဒီသားအတွက်ပဲအကုန်လုံးကပါလဲဆိုတော့အဲဒီသားပဲဒီသားပဲဆိုတဲ့အနေနဲ့เนาะဒါသားတယောက်ပဲရှိတဲ့မိခင်ဟာအလွန်မတန်ဆောက်ရှောက်တယ်ဆိုတာကိုเนาะဒါသီလအတွက်လို့ပဲเนาะအဲ့လိုသားတယောက်တည်းရှိတဲ့မိခင်တခုဆောက်ရှောက်တယ်။နောက်မျက်စိတစ်လုံးနဲ့ရှိတဲ့လူနှလုံးရှိတဲ့လူကတော့တစ်လုံးပြတ်သွားတယ်တစ်လုံးကျန်သေးတယ်ဆိုတဲ့အနေနဲ့သိမဆောက်ရှောက်။တစ်လုံးနဲ့ရှိတဲ့လူကတော့ဒီတစ်လုံးကိုပါလဲဆိုတာအထူးဆောက်ရှောက်မယ်။မျက်စိနဲ့ပတ်သက်လို့เนาะဒါကျမကြီးကြီးစားမယ်မျက်စိနဲ့ပတ်သက်လို့ဘလို့အဲယံကာယောဘာလဲဆိုတော့မျက်စိကိုမငဲ့မညာပဲသုံးလိုက်လို့မဖြစ်ဘူးခြွေတာပြီးတော့သုံးရမယ်အဲမျက်စိနဲ့ပတ်သက်တဲ့နာရာဆောက်ရှောက်လို့ရတဲ့အနေထားဆောက်ရှောက်မှုတွေလည်းပဲအများကြီးလုပ်ရမယ်ဘာလို့ငါဒီတစ်လုံးနဲ့ရှိတာအဲသီလထိန်တဲ့လူကလည်းအဲ့ဒီလိုမျက်စိတစ်လုံးနဲ့ရှိတဲ့လူတပွဲဘာလဲဆိုတော့ဆောက်ရှောက်ကြမယ်လို့ဒါပြောပါတယ်အဲနောက်တစ်ခုကဟိုဘက်ကထေရနဝမျက်စိမှာထေရဆိုတာကဘုန်းကြီးတို့ဘုန်းကြီးတို့ယဟန်တော်ရဲ့ဝရင်းမှာတော့ထုံးစံမှာတော့အဲဆေဝါကျော်လို့ရှိရင်တော့ထေဖြစ်သွားပြီအဲဒီနာရာမျက်စိမှာတော့၅ဝါအားနဝဆိုရင်၅ဝါအောင်မျက်စိမှာဆိုရင်၅ဝါနဲ့ဆေဝါကြားဆိုမျက်စိမှာခေါ်တာပေါ့နော်ဗါလဲ၅ဝါနဲ့ဆေဝါကြားဆိုရင်တော့မျက်စိမှာအယူမျက်စိမှာခေါ်တာပေါ့ငါးဝါနေငါးဝါအောက်ကတော့နဝတိအဲနဝပေါ့အစ်စ်နဝဆိုအငယ်ပေါ့မျက်စိမှာကအလက်ထေရဆိုတော့မထေဆိုကြီးသွားတယ်အဲ့ဒါဘာမထေနော်ဒါအဲဘယ်မထေဗတ္တန္တနော်ဒါမထေဆိုရင်အဲ့ဒါဆေဝါကျော်ဝါယူဝါ20ကျော်ဝါကျတော့မဟာထေလို့ဖြစ်သွားပါတယ်ဝါ20ကျော်ဝါရင်တော့ဗာလဲမဟာထေလို့ခေါ်ပါတယ်အဲ့တော့ကြီးကြီးငယ်ငယ်ရွယ်ရွယ်လက်လက်ပေါ့ဗျာတဲ့နော်ဒါဘယ်အချိန်မျိုးမှမဆိုသီလကိုချိရမယ်လို့ဆိုနော်သီလကိုချိဖို့ကငါငယ်ငယ်တုန်းကတော့သီလထိန်နေပြန်ငါနည်းနည်းကြီးသွားတော့မထိန်တော့ဘူးဗျာဟိုးတော်တော်ကြီးသွားတော့တော်တော်လေးကိုမထိန်တော့ဘူးဒီလိုဖြစ်ရတယ်တချို့ကျလည်းအဲငယ်တုန်းတော့ပျော်နေဦးမယ်ဗျာမထိန်သေးဘူးနောက်ကြီးမှပဲထိန်တော့မယ်ဆိုနော်ဒီလိုမရဘူးတဲ့အမြဲတမ်းထီရရောနဝရောမျက်စိမှာကြီးကြီးငယ်ငယ်ရွယ်ရွယ်လက်လက်အကုန်လုံးဟာပါလေသီလကိုချေရမယ်နော်အရွယ်သုံးပါးလုံးမှာအရွယ်
မရွေးမှာသီလဘာပါလဲဆိုတော့ချက်ရမယ်လို့ဆိုရနော်အဲ့တော့ဘုန်းကြီးတို့ဘာလဲဆိုတော့သီလံယာဝဇရာသာဓုလို့လည်းပြောရအောင်သီလံပိုတဲ့တိုင်အောင်ကောင်းတဲ့ဥစ္စာသီလပဲကျန်တာတွေကတော့ဘာလဲဆိုတော့အစင်ငယ်ရွယ်ခြင်းပဲအစင်ရပြည့်စုံတယ်လीအသက်ရွယ်ရွားအစင်ရမပြည့်စုံတော့ဘူးနော်အဲအစင်နဲ့ပြည့်စုံတဲ့အရွယ်ပဲရွယ်ဆိုတာရှိတာပေါ့တိတယ်လားဝဏ္ဏတံပတိ20နဲ့30ကြာတော့အဲပြုမြင့်မှုနဲ့လှပစုံဆိုတဲ့အရွယ်ဆိုတာတော့ဒီလိုပဲကိုပဲကြာတော့အချင်းယောသွားပြီအဲတပြေးပြေးတပြေးပြေးနဲ့ဘူကြီးချင်းယောချင်းယောသွားတော့အဲအစင်းနေရမလာတော့ဘူးပေါ့နော်အဲဒါပေမဲ့အဲအစင်းကတည်တည်တိုင်အောင်ကောင်းတဲ့သဘောမရှိဘူးပေါ့နော်သီလကတော့တည်တည်တိုင်အောင်ကောင်းတယ်သီလံယာဝဇရာသာရုဩတိတိုင်အောင်တည်တည်တိုင်အောင်ကောင်းတော့သီလပဲလို့ပြောတော့ဒါကြောင့်အရွယ်မြွေးမှာသီလကိုချင့်မြတ်နေမှာမလေးစားမယ်ဒါကိုပြောတာပေါ့နော်အဲအဲ့ဒါကတော့ဘုန်းကြီးတို့ဝရင်နဲ့ပါလဲဆိုတော့နော်ဒါစာထဲမှာတော့ဒီလိုတချို့ရဟန်းတွေကြတော့ဘလောက်တောင်မှဒီသီလကိုပါလဲဆိုတော့နော်ချင့်မြတ်လို့တလေဆိုတော့နော်အဲချင့်မြတ်လို့တလေဆိုတော့ဩခုနစာမရိသာဆိုတဲ့အောင်းဆိုတဲ့အကောင်ဟာသူ့ရဲ့အမွေးအမြင်လေးကျွတ်သွားမှပြတ်သွားမှဆိုလို့ပါလဲဆိုတော့အသက်နဲ့ရင်းပြီးဆောက်ရှောက်မယုံတော့အဲ့ဒါရဟန်းတွေလည်းပဲတဲ့တချို့ရဟန်းတွေကပါလဲဆိုတော့အဲကုသူတွေဓမြတွေတို့ကလာပြီးတော့ဘုန်းကြီးကြောင့်ဆိုတော့ဘာတွေရှိမယ်ညာတွေရှိမယ်ဆိုပြီးလာပြီးဟိုရင်ပြည့်အဲမှာရင်အဲဘုန်းကြီးကိုလည်းပါလဲဆိုတော့ຫນွယ်ကျိုးတွေဘာတွေနဲ့တုတ်ပြီးတော့နော်အဲသူတို့ယူရရှိတာတွေယူသွားတယ်ထားပါတော့အဲတော့အဲ့လိုယူသွားတဲ့အခါမှာဘုန်းကြီးတွေကຫນွယ်နဲ့တုတ်ခံပြီးတော့တခိုးတွေဓမြတွေမရှိတော့လို့ရှိရင်ຫນွယ်တွေဖြတ်ပြစ်လို့ရဒါမှမဖြတ်ဘူးမြတ်စွာဘုရားပြညတ်ထားတာဟာသစ်ပင်လေးလဲဘာလဲဆိုမြစ်ပင်လေးတောင်မှဘာလဲဆိုတော့မနှုတ်အောင်မဖြတ်အောင်ဆိုတဲ့အနေဒီလိုသတ်မှတ်တော့နွယ်ကိုဖြတ်ရင်လည်းငါအာဘတ်သင်မှာပြန်ဆိုတော့အဲ့ဒီအသက်အသေးခံပြီးတော့နော်အဲ့ဒါနွယ်ကျိုးမဖြုတ်ဘူးလေနော်နွယ်ကျိုးမဖြုတ်ဘဲနဲ့အဲ့လိုအသက်အသေးခံတဲ့အဲပြီးတော့ပြောင်းတော်မူတဲ့ကုတော်လေးလည်းရှိတယ်နော်ပြောင်းတော်မူတဲ့ကုတော်ရှိတယ်အဲ့ဒါကတော့ဘုန်းကြီးတို့ဘာလဲဆိုတော့ဘုန်းကြီးတွေကဇလန်းချင်းချုပ်လီပြောပြပါမယ်ပါလဲဆိုတော့အဲ့ဒီຫນွေကျိုးပြင်တုတ်ခံရပြီးတော့အသက်စွန့်သွားတဲ့ကိုတော်နှစ်ပါးနောက်ရမထေနှစ်ပါးရှိတယ်လို့ပြောမဟာဝတ္တဏီမြည်သောဝိဇာတဝီဆိုတဲ့ပါလဲဆိုတော့တောအုပ်ကြီးမှာအဲ့ဒီတခိုးတွေကပါလဲဆိုအဲ့ယဟန်နေຫນွေအဲ့ယဟန်နှစ်ပါးຫນွေကျိုးနဲ့တုတ်ပြီးတော့နော်ဒါအဲထားခဲ့အဲ့ယဟန်နေကကုဏလိုအာဘတ်သင်မှာဆိုလို့ຫນွေမဖြတ်ဘဲနဲ့မမပြတ်တော့ထမင်းလည်းမစားဘူးစွန့်ကံလည်းမထွက်ရဘူး။တော့ရေလည်းမချိုးအောင်စားရင်ဘာမှမလုပ်ရဘူးဆိုတော့အဲ့ချိန်မှာသူတို့ကဝိပဿနာပဲ9ရက်လုံးလုံးပွားပြီးတော့ထမင်းအတက်က9ရက်ပဲနေနိုင်တာဆိုတော့9ရက်နေတော့အဲ့မှာဝိပဿနာတရားတွေအားထုတ်ပြီးအနာဂံတည်ပြီးတော့ပြန်လုံပြီးမြမပြီးဖြစ်တော့ဆိုပါတော့ဗျာတာမန်ဆိုရင်တော့ဘယ်နဲ့လဲတခိုးတွေသွားရင်ຫນွေကျိုးတွေဖြတ်လိုက်မှာပေါ့နော်ဒါဖြတ်ပြီးတော့ကိုယ့်အကူပဲนี่มาบ่เออไอ้ลุที่เอาหมู่บาแล้วสรเอออัตตะเนกูบาแล้วสรเลยพี่รอดีหน่วยจูลี้เพี้ยนอภิเต็มมาอาบัดเปลี่ยนผีไล่ให้เลยเอยะเยตาเนเนาะล่ะนักสวดพยาอภิไม่ตื่นเอาหมู่ก็ตะคาเลยเนาะล่ะอัตตะตีขันพี่รอหนีตัวเลยเนาะตลอดลี้กูบาแล้วสรเนาะล่ะเอไม่ลวยได้กิสาบ่เนาะล่ะอะห่าก็တပါပဲနောက်တော့ကတီဟိုကလည်းယဟန်တပါရှိသေးတယ်ဗျာတီဟိုကလည်းယဟန်တပါလည်းပဲအဲ့လိုကျိုးတွေနဲ့ဒုက္ခတာရှိတယ်ကျိုးတွေနဲ့ဒုက္ခပြီးတော့သူကတောမီလောင်လာတောမီလာတော့ကိုယ်လည်းကျိုးနဲ့ဒုက္ခကျိုးတွေဖြတ်ပြီးတော့ပြီးမှာဗောမီးလို့အောင်ဒါမှမပြေးဘူးဗျာခုနလိုပဲကျိုးဖြတ်တယ်ຫນွေကျိုးဖြတ်လိုက်လို့ရှိရင်အဲ့အဘသင်မှာဆိုလို့ဆိုပြီးတော့ကဲဝိပဿနာပဲပွားနေတယ်ဆိုပြီးဒီကရဲမိရလောင်လာလောင်လာလောင်လာတဲ့ခါကျတော့သူ့ကိုသူ့နာရောက်လာပြီးနောက်ဆုံးဘာဖြစ်လဲဆိုတဲ့ခါကျတော့မိရလည်းလောင်သူကလည်းပဲဘာလဲဆိုတော့အဲဟိုတဲ့နေဝိပဿနာပွားဝိပဿနာပွားတဲ့ခါကျတော့
why why me ale laung la bi dukkhana ko ba laung laung yet ne le vipassana bwa now atat le twak khan ni yo yahanda le phi yahanda le phi a ra atat le song no a ra wo ba le so do jivita tama ti ti lo ko jivita atat ne atat song na ne ba le so yahanda phi de a chein de byai ne lu phi twa do a ra wo अरे बगो मो जीविदा तमा दीदी बगो लु खो ना भाला जीविदा तमा दीदी बगो लु खो ना किलेदा उगाउ फिते अवैसा खना ये उगाउ फिते जीविदी खना ये उगाउ सोरा अठो म्यत बो खना ये अठो म्यत गा अत बे किलेदा ये अठो म्यत गा अवैसा लु खो ए किलेदा ये अठो म्यत उगाउ फिते अवैसा वा अरहतम ने छौ सी रे ခန္ဓာရဲ့အတက်ကိုတော့ပရိနိဗ္ဗာန်ဆုတည်ခြင်းချုပ်စီတယ်အဲ့ဒီရတ္တမေယာဝီကိရိသာတွေကိုချုပ်စီတာနဲ့ပရိနိဗ္ဗာန်နာဆုတည်ခြင်းအတက်ဆုံးသွားတာနဲ့တရားရင်းနဲ့ဖြစ်သွားလို့ဒီဒီတမရအညီမြပေါ့တမတည်ဒီဆိုအညီမြဖြစ်သွားအဲ့ဒါကိုနော်ဇီဝိတတမတည်ဒီပုဂ္ဂိုလ်လို့ခေါ်တာဒီဘက်ဘာလဲဆိုအနာဂံကတော့ခုနပထမနှစ်ပါးကတော့အနာဂံနဲ့တူပါပါလေဘုရင်ဖြစ်သွားအဲ့ဒါဇီဝိတသမတိတိကြတော့ယဟန္တာဖြစ်သွားအဲ့ဒါသူတို့ဇီဝိကိလေသာကြီးကိုဥကောင်းဖြစ်တဲ့ဝိဇာရတ္တမနဲ့ချုပ်စီတယ်ခန္ဓာရဲ့ဥကောင်းခန္ဓာရဲ့အဲဥထိတ်တပွဲဖြစ်တဲ့ဇီဝိတိန်တွေအသက်ကိုတော့ပရိနိဗ္ဗာန်ဆုတိကြသွားခြင်းဖြင့်အဲချုပ်စီတယ်ဆိုတော့အဲ့ဒီနှစ်ခုတပြိုင်တည်းလို့ဖြစ်သွားတပြိုင်တည်းအတိကြတော့မဟ
ီလည်းပဲဖြည့်ဆွက်ပြီးတော့เนาะမှတ်ထားပေါ့နောက်ထပ်မှာတော့အကျေတဝင်းရေးထားတာရှိပါတယ်နောက်ထပ်မှာအကျေတဝင်းဖတ်နေပါတယ်เนาะအခုလောက်တည်ရင်လည်းဟိုဒီဖြည့်ပါနောက်ထပ်မှာဖြည့်ဖတ်ရပါမယ်အဲနောက်တစ်ခုကပါအိမ်အားဆိုတော့ပါပြီးအိမ်ဣန္ဒြိယတံဝရတိလာဣန္ဒြိယတံဝရတိလာကိုဘာနဲ့ဆောက်ရှောက်အောင်မယ်လို့ခုနပြောခဲ့ပါလေတတိနဲ့ပါဗျာတတိနဲ့ပါဟုတ်တယ်ခုနအချင်းချုပ်တိခဲ့ပြီဆိုတော့ဒီဥစ္စာကိုဖတ်ရတာလွယ်သွားတယ်ဗျာနော်မှတ်ရတာလည်းလွယ်သွားတယ်အဲဒီမျိုးဆိုလို့ရှိရင်ဘုန်းကြီးတို့ဘာလဲဆိုတော့အဲမှတ်လို့ကြည်လိုက်မှတ်လိုက်ပျောက်သွားလိုက်ကြည်လိုက်မှတ်လိုက်မိသွားလိုက်နေပဲဖြစ်နေမှာနော်အာတတိနဲ့ဇက္ခုစသည့်ဣန္ဒြေကိုထိရင်အဘိဇ္ဇာမတရားလူချင်းနဲ့လောဘတွေမဖြစ်ဘူးအဘိဇ္ဇာဆိုတာအဲလောဘပါပဲဗျာနော်အဘိဇ္ဇာကသူတော်ဘာတွေပိုင်ဆိုင်တော့သက်ရှိသက်မဲ့အရာတွေကိုတွားပြီးတော့လူချင်းစိတ်ပေါက်တာအဲ့ဒီလူချင်းစိတ်ပေါက်တာဟာအဘိဇာလို့ခေါ်ပါလေ။သူကတော့အောက်ကဇမင်ဆိုဖြစ်ရမှာပါဗျ။ဒီမှာတော့ဇာကွဲနှလုံးဖြစ်နေတော့အဘိဇာအောက်ကဇမင်ပဲ။အဲ့တော့ဗျာတဲ့တကားတလေစဉ်းစားကြည့်ရင်တဲ့အဲကိုကအာဟုသူဖြစ်မဲ့အရာတွေကိုကြည့်လို့အာဟုသူဖြစ်တယ်ကိုမျက်လုံးကအာဟုသူဖြစ်မဲ့အရာတွေကြည့်ပြီးအာဟုသူဖြစ်တယ်ဆိုရင်ဟာအဲ့ဒီအာဟုသူဖြစ်တာကအဲ့ဒါဒီဘဝရောနောက်ဘဝရောပေါ့နော်အဲ့ဒါဒီအာဟုသူတွေကပြန်ပြီးတော့အဲမကောင်းကျိုးတွေပြီးမှာအဲဒါကြောင့်မလို့အဲ့လိုများအာဟုသူဖြစ်တဲ့ဖြစ်မဲ့အရာတွေကိုကြည့်ကျင်တဲ့မျက်လုံးကြည့်ကျင်အောင်ဟာဆိုပြီးတော့အဲ့ဒီမျက်လုံးကိုဗျာတဲ့ရဲရဲနေတဲ့တန်ချောင်းမီးဖုတ်ထားတဲ့တန်ချောင်းနဲ့ထိုးမှွေပလိုက်တယ်အဲ့လိုထိုးမှွေပလိုက်လို့မျက်စိပြက်မျက်စိကန်းတည်ခြင်းလဲတည်သွားအဲ့ဒါမြတ်တယ်အဲ့ဒီမျက်စိနဲ့အာဟုသူဖြစ်မဲ့အရာတွေကိုကြည့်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 ပြီးတော့အာဟုသူထိုးပွားနေတာကဒီဘဝနောက်ဘဝဘာတန္တရာမှာနော်အဲ့ဒါမရေမတက်နိုင်အောင်ငရဲစသည်တွေပါခံရမယ်ဆိုလို့ရှိရင်ဘေဟာကတန်လဲဘေဟာကမြတ်တယ်လေတော်တန်ကြောင်ပူပူရေရေနဲ့မျက်စိထိုးမှွေပြီးတော့ဖြက်စည်းပလိုက်တာကမြတ်သေးတယ်အာဟုသူဖြစ်မဲ့ကိလေသာတွေတိုးမဲ့အရာတွေကိုကြည်နေမယ်ဟောဒီမှာတော့ရှေ့ရလည်းပြောခဲ့တာနိမိတ်တို့အနုပြင်ဇနာစသောသူပနမိတ်ယူခြင်းကမမြတ်ဘူးလို့ပြောနိမိတ်ဆိုတာကဒါပါတော့ဗျာလူတွေကနှစ်သက်စရာကောင်းတဲ့အရာတွေဟိုခြုံငုံပြီးတော့ကြည်တာနိမိတ်ခေါ်တာပေါ့အနုပြင်ဇနာကတော့အဲအစိအစိတခုချင်းတခုချင်းကြည်တာကအနုပြင်ဇနာခေါ်တာပေါ့အဲရှေ့မှာလည်းဦးဇင်းတို့ပြောခဲ့တာဆိုတော့ဒါမှမဟုတ်လေဟိုစာတိအောင်ပြောရတာကိုလောကမှာပါလဲဆိုတော့လောကမှာ
တတဝါရဲ့စိတ်ကိုအဆွဲဆောင်နိုင်ဆုံးသောအရာဆိုတာအမျိုးသားအတွက်ဆိုရင်အမျိုးသမီးနမိတ်အာယုံကအဆွဲဆောင်နိုင်ဆုံးလို့ဆိုတယ်အမျိုးသမီးအတွက်ကလည်းအမျိုးသားနမိတ်အာယုံကအဆွဲဆောင်နိုင်ဆုံးလို့ပြောတယ်ဒါတော့ဒါဝိထုဇဉ်ကြီးရဲ့သဘာဝပေါ့နော်သဘာဝအဲ့တော့ဘာလဲဆိုတော့အမျိုးသားအမျိုးသမီးတွေရဲ့ဒါဘာလဲဆိုတော့တကူလုံးတကူလုံးပုံသဏ္ဍာန်ကြည့်ပြီးတော့တင့်တယ်လေနာလာနှစ်သက်တယ်နှစ်သက်စရာကောင်းတယ်စသည်ဖြင့်အဲ့ဒီလိုပါလဲဆိုတော့တကူလုံးခြုံငုံကြည့်တာကိုနိမိတ်လို့ပြောပါတယ်ဟောတချို့ကြတယ်လေမျက်လုံးလေးကဘယ်လိုလှတယ်နှုတ်ခမ်းလေးကဘယ်လိုလှတယ်လက်လေးတွေကဘယ်လိုရှိတယ်ဆိုပြီးတော့အဲ့လိုမျိုးမျိုးပါလဲဆိုတော့တစ်ခုချင်းတစ်ခုချင်းကိုကြည့်ပြီးတော့နှစ်သက်တတ်တာကအနုပြင်စနာလို့ခေါ်ပါတယ်အဲ့အဲ့လိုပါလဲဆိုတော့နာလာဟိုနမိတ်အနေနဲ့လည်းမကြည့်ပါဘူးတဲ့အနုပြင်စနာအနေနဲ့လည်းပါလဲမကြည့်ပါဘူးတဲ့အဲ့လိုကိလေသာတွေတိုးအောင်ပါလဲဆိုတော့မကြည့်ဘူးအဲ့လိုစောက်ရှောက်လို့ရှိရင်တော့တော့ပါလဲဆိုတော့အိန္ဒိယတံဝရသီလလုံခြုံတယ်လို့ပြောတာပေါ့အဲ့လိုမစောက်ရှောက်ရင်တော့အိန္ဒိယတံဝရသီလပါလဲပြတ်တယ်လို့ပြောတာပေါ့ဟုတ်လားဒါမှလည်းပုထုဇဉ်တွေဆိုတာကတော့နိမိတ်အနေနဲ့လည်းပဲဗာလဲဆိုတော့ကြည်ကျင်တယ်အနုပြင်စနာအနေနဲ့လည်းပဲအသေးစိတ်လည်းကြည်ကြတာပဲနိမိတ်အနေနဲ့ဗာလဲအကုန်လုံးချုပ်ယူလို့လည်းကြည်ကြတာဆိုတော့အကုသိုလ်တွေဗာလဲဆိုတော့ကိလေသာတွေတိုးတယ်ပေါ့နော်တုဘဒါပဲလားဆိုတော့မဟုတ်ဘူးအခြားသောတုဘတင့်တယ်တယ်လို့ယူဆတဲ့အရာတွေအရာတွေအားလုံးကြည်ကျင်ဟာခုနပြောသလိုပဲအဲလောဘကိလေသာတွေတိုးเสียဖြစ်မယ်ဒေါသကိလေသာတိုးเสียဖြစ်မယ်ဆိုမကြည့်ဘူးလို့ဒီလိုတော့မဟုတ်နော်အဲ့ဒါနိမိတ်အနုပြင်စနာဆိုတော့သုဘနိမိတ်တွေကိုအဲအဲ့ဒါတွေကိုလောဘဖြစ်အောင်เนาะအဲ့ဒါအဲရာဂဖြစ်အောင်တဲ့အဲ့ဒီလိုကြည်ချင်းကတော့အိန္ဒိယတံဝရသီလပြတ်တယ်လို့ပြောတာပေါ့เนาะဟုတ်ပြီနိမိတ်တို့အနုပြင်စနာလေးတို့အဲရှင်းပါရဲ့လားပြန်เนาะကောင်းပြီနောက်တစ်ခုအိန္ဒိယတံဝရသီလနဲ့ပတ်သက်လို့အိန္ဒိယတံဝရသီလမပြည့်စုံရင်ကျန်တဲ့သီလတွေလည်းလုံဖို့မလွယ်ဘူး။ခေါင်မိုးမှမိုးယူရတာနဲ့တူတယ်။ခေါင်ကမိုးယူပြီဆိုရင်ကျန်တဲ့နေရာတွေအကုန်ရွှဲတော့မှာပဲ။နားလား။အဲဒါကြောင့်မလို့အိန္ဒိယတံဝရသီလမပြည့်စုံရင်ပါတိမောက္ခတံဝရသီလလည်းလုံဖို့မလွယ်တော့ဘူးတဲ့။နားလား။လုံဖို့မလွယ်တော့ဘူး။ဆောင်ရံအကာမရှိသောကောက်ခင်းကဲ့သို့မလုံ။ဆောင်ရံအကာမရှိသောကောက်ခင်းခြံစည်းရိုးမကထားဘူးပေါ့ဗျာ။ဆောင်ရမ်းဆိုတာခြံစည်းရိုးကိုပြောတာပါ။ခြံစည်းရိုးအကာမရှိတဲ့ကောက်ပဲသီးနှံခင်ဟာနွားတွေကြိုက်ကြလို့ဝင်စားမယ်။အခြားသောတိရိစ္ဆာန်တွေလည်းပဲပါလေ။ဝင်ရောက်ပြီးတော့ဖြည့်ဆည်းကြမယ်။ဆိုလို့ရှိရင်အဲ့ဒီကောက်ခင်းဟာပါလဲဆိုတော့အဲအကာရင်မရှိတဲ့ခြံစည်းရိုးမရှိတဲ့ကောက်ခင်းဖြစ်တယ်။အဲ့ဒါအဲ့ဒီကောက်ခင်းပြတ်မှာပဲ။ရွာမှာလည်းပဲရွာတကားမရှိတဲ့ရွာရမတကားပေါ့မရှိဘူးတကားစောင်းမရှိဘူးဆိုဝิญဉ်တိုင်းဝင်ထွက်ခြင်းတိုင်းချွဲတော့ဘလို့မှဒီရွာလုံခြုံမှုပါလေမရှိနိုင်တကားရှိတာပြီဆိုလို့ရှိရင်တော့အဲ့ဒီတကားဝမှာလာသမျှလူအကုန်လုံးကဒီကဝင်ရမယ်ဆိုတော့အကုန်လုံးစစ်ဆေးပြီးမှနော်အဲ့ဒါအဲလွတ်တယ်စစ်ဆေးပြီးမှသွားစီတယ်ဆိုတော့အန်တရယ်မရှိဘူးပေါ့နော်အဲ့ရွာလည်းလုံခြုံတာပေါ့ခေါင်မိုးမရှိတော့အပေါ်မှာမိုးတော့မိုးရတယ်ခေါင်အုပ်မလို့ရသေးဘူးဆိုရင်မိုးရွာရင်တော့အကုန်ချွဲမှာပဲနော်အဲ့ဒါအဲ့ဒါအကုန်လုံးရွှဲကုန်ပါပဲအိန္ဒိယသံဝရသီလမလုံတာခေါင်မိုးမလုံတာ ਨੇ အတူတူပဲခေါင်မိုးမမလုံကျန်တာကဘာမလုံတော့အဲ့တော့ကိလေသာတခုတွေကြိုက်သလောက်ဝင်ခိုးကိလေသာမိုးတွေစူးကျင်သလိုစူးကျင်သလောက်စိုးတဲ့နာနာအဲ့လိုဖြစ်တာဒါပါလဲဆိုတော့အိန္ဒိယသံဝရသီလအရေးကြီးတယ်နော်အိန္ဒိယသံဝရသီလအရေးကြီးတယ်သူလုံမှကျန်တာတွေလုံမှာဟောနောက်တစ်ခုပါလဲဆိုတော့အဲ့ဒီမှာတော့သူ့မှာလည်းပဲဇလန်လေးအများကြီးရှိပါတယ်เนาะအဲ့ဒါအဲဟောထားပြတာဒီဇလန်းနေရတော့အများကြီးရှိပါအဲ့ဒီဇလန်းနေထဲမှာတော့ဘုန်းကြီးရောမှာတော့အချင်းချုပ်လေးပဲပြထားပါတယ်เนาะအဲ့ဒါဝင်ဂီတမထေအကြောင်းလည်းရေးထားတယ်ဝင်ဂီတမထေအကြောင်းเนาะဝင်ဂီတမထေအကြောင်းအဲဝင်ဂီတမထေကအိန္ဒိယတံဝရသီလကိုဘယ်လိုစောက်ရှောက်တယ်လဲစိတ်တနောက်ကစေတဂုဒ္ဓမထေကုရံတကလှိုင်မာနေတဲ့စေတဂုဒ္ဓမထေဘလို့များဆောက်ရှောက်တယ်လေအိန္ဒိယသံဝရသီလကိုနောက်တစ်ခါစောရကကြောင့်မဟာမိတ်တမထေ
ဘလိုများဆောက်ရှောက်တယ်လေเนาะဒီမထေရီရဲ့အကြောင်းကိုဘာလဲဆိုတော့အဲရေးထားတာရှိပါရေးထားရှိတော့ဒါကတော့ဘုန်းကြီးဘာလဲဆိုတော့စာအုပ်ထဲမှာသေးသေးဖတ်ပြနေရင်လည်းပဲအချိန်ကအများကြီးကုန်မှာမလို့ဘုန်းကြီးကအဲဘုန်းကြီးပဲအချင်းချုပ်ဒီဇာတ်လမ်းလေးကိုเนาะအဲ့ဒါပြောပြပါအောင်အဲ့ဒီဝင်ဂီတမထေရာဘာဖြစ်လဲဆိုတော့ရာဂဖြင့်ဖောက်ပြန်သောစိတ်ကိုအတုပဘာဝနာဖြင့်ပေဖြောက်ဖူးပြီးဝင်ဂီတမထေရာရာဂဖြစ်တယ်ပေါ့နော်ဝင်ဂီတမထေရာယဟန်ပြုကာဇဆိုတော့ငယ်သေးတယ်ပေါ့ယဟန်ပြုကာဇစွန့်ခံကြရင်မတုကမတယောက်ကိုမြင်၍တယ်နော်လားရာဂစိတ်ဖြင့်ဘာလဲဆိုတော့စိတ်အဲ့ဒီစိတ်ဖြစ်သွားအဲ့လိုဖြစ်သွားတဲ့အခါကျတော့ဝင်ဂီတမထေရာအာယဟန်ဆိုတော့ဒီစိတ်တွေဖြစ်လို့မဖြစ်ဘူးဆိုတဲ့အနေနဲ့အရှင်းအနာရာကိုလျှောက်တယ်တပြီးတော့မှဒီလိုပါလဲဆိုတော့ရာဂမီအကျွန်ုပ်တဲ့စိတ်ဆွဲလောင်ပါတယ်ကျွန်ုပ်စိတ်မှာရာဂမီတွေဖြစ်ပါရာဂမီငြိမ်းချမ်းရှင်ပြဟောပါဆိုတော့အဲ့မှာနေအရှင်းအနန္ဒာကလည်းဘာမှမဟုတ်ဘူးပေါ့နော်သူကပါလဲဆိုတော့အဲ့ဒီမှာငါရှင်ဝင်ကြီးသာအတုပ၌သူ့ဘာကိုအမှတ်တင်ညာဖောက်ပြန်ခြင်းကြောင့်စိတ်แท้သူยากามีซ้วยဝင်တယ်ตุบะนมิกကိုส่นขวาပါอาตุบะภาวนาဖြင့်စိတ်ดีအောင်บွားပါติบุมกะติงหาระเตียรู้ငါ ਈ ဩဇာကံဟုတ်တော့ဒဇိမ့်ပင်ပေါ့လမ်းပြအောင်ရှုပါဖြစ်ချင်းပြည့်ချင်းတို့နှိမ့်ဆက်တိုင်ခံရသောအနိစ္စအတွင်းဝင်သောဒုက္ခလို့လည်းရှုပါငါကိုငါဟာမဟုတ်လည်းရှုပါဤနည်းဖြင့်ยากามีအလျင်ဆဲအောင်နောင်မလောင်းအောင်ငင်းငင်းကြီးငင်းအောင်အာထုတ်လီလောကိုခေါ်ပြည့်ထိုအခါမှယာကကိုပဲဖြောက်နိုင်ဆွမ်းကံကြွတော်မူနိုင်၏အနာရဒါဝင်ကြီးသမထေဟာအဲယဟန်ဝိဝိဆာမှာပါလဲဆိုတော့ယဟန်ငယ်ဘဝဆိုတော့အဲ့ဒါမြို့သူမိတယောက်ကိုမြင်ပြီးတော့အဲ့ဒီရာဂမီဆွဲလောင်တယ်အဲ့ဒါအရှင်အနန္ဒာကတော့အဲ့ဒီလိုမိတ်လို့ပါသူပါနမိတ်သွားယူတာဟုတ်ရဲ့အာတုဘဘာဝနာအာတုဘနမိတ်ယူတယ်နာပရဒဇိပြင်ပါလို့ရှိနာတာအနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့လို့မြင်အောင်ရှိဆိုတော့အဲ့ဒါမှရှိလိုက်တော့အဲသူလည်းအဲ့ဒါရာဂမီငြိမ်းသွားဘူးတယ်ပေါ့နော်နာတာကစိတ်တကုတ်တမထေကစိတ်တကုတ်တောင်မှာပါလဲဆိုတော့အဲသတင်းသုံးတဲ့မထေပေါ့နော်အဲပြောမယ်ဆိုလို့ရှိရင်အဲအဲ့ဒီသူကကုရန္တကလိုင်မှာနေတယ်ဆိုတော့ဝါရဝါတော့60လောက်ရှိပြီဘာရဝ60လောက်ရှိပြီအဲ့ဒီကုဒဏကလိုင်မှာနေပြီးတော့စက်ခုံတွေကိုဘယ်လောက်စောင့်ကြည့်လဲဆိုတော့အဲ့ဒီလိုင်ထဲမှာနန်းရန်ဒီခေါင်မိုးတွေပေါ်တွေကိုဘေးတွေမကြည့်ဘူးတခါမှမော့မကြည့်မိဘူးလေတခါမှလည်းမော့မကြည့်ဘူးမျက်စိကိုထိန်းတာမျက်စိစက်ခုံတွေကိုထိန်းတာနားလားထိန်းတဲ့အခါကျတော့သူအဲ့ဒီဘာလဲဆိုတော့အဲမဟာမိတ်တစိတ်တကုတ်တထိန်းနေတဲ့နေရာကိုဘာလဲဆိုတော့အဲဟိုရင်းဒီအဂန္တုတွေကကြွလာအဂန္တုတွေကြွလာတယ်ဟာသူ့ရဲ့လိုက်မှာလိုက်ကြည့်ဟိုကြည့်ဒီကြည့်ဟာရှင်မြဒီနိုင်ရံမှာလဲပကြီးကားတွေရှင်ရရေစေးရပဲပကြီးတွေအာရေစေးရေစေးပကြီးတွေရေးထားပါလားတည်ပြီးတော့နော်အဲ့ဒါပကြီးလက်ရာတွေကကောင်းပါလားဘာလားညာလားနဲ့အဂန္တုတွေကပြောတဲ့အခါမှာအဲ့ဒီစိတ်တကုဒ္ဒမထေရာဟာငါရှင်တို့ဟာတော်တော်အမြင်တန်တာပဲတဲ့ငါဒီလိုက်မှနေတာတဲ့ဝါတော်60တောင်ရှိတာပြီတဲ့တခါမှငါအဲ့ဒါကိုမကြည့်မိမမြင်ဘူးတဲ့ငါအမြင်မတန်ဘူးဖြစ်နေတယ်မင်းတို့ကအမြင်တန်လို့မြင်ကြတယ်ဟေးနော်ဒါအဲ့ဒါမျက်စိဘလောက်ဆောက်ရှောက်လဲဆိုတော့နော်ဒါကိုเจ้าမှရှိတယ်ကိုလိုင်သူမှရှိတယ်နိုင်ရန်ပကြီးတွေတော့တခါမှမကြည့်ဘူးဆိုတော့မျက်စိတော်တော်ထိန်းတာပြနော်ဒါအဲ့ဒါအခုကကတော့ဗာလဲဆိုတော့အခုကတော့များသောအားဖြင့်တော့ရမ်းနေနော်ကြည့်ကြတာဘုကေကတော့ပူဆိုးတာပေါ့ဗျာဘုန်းကြီးတို့ကလည်းကျောင်းကိုကျောင်းမှာရှိတယ်ကိုပအောင်ကြီးရှိတာတွေမကောက်ဘော Facebook တွေရှိတာလဲ Facebook မှာဘာတွေသတင်းသူလည်းမသိဘူးဆိုတော့ဒါလားကြည့်ရတာပဲဗျာ YouTube မှာလည်းဘာတွေများထူးလဲဆိုရှောက်ကြည့်ရပဲဗျာအနာတာအကုန်လုံးရှောက်ကြည့်တော့အကုန်လုံးဟာဘာတွေတိုးเสียဖြစ်နေလဲဆိုတော့နော်ဒါကုသိုလ်တိုးတာတော့နည်းနည်းပါဗျာဘာတွေကတိုးလဲဆိုအကုသိုလ်တိုးเสียတွေကများနော်ဒါအကုသိုလ်တိုးเสียတွေကများတယ်မျက်စိကတော့သိမစောက်ရှောက်လာတယ်လို့ဖြစ်နော်ဒါခက်ကလည်းပဲတော်တော်အဲဝရင်းဖြစ်လာတဲ့အခါကျတော့အမလွယ်ဘူးဗျနော်ဒါအဲအဲ့ဒါ Facebook လည်းကြီးဖြစ်ဒါပဲနော်အဲ့
YouTube ကလည်းကြည့်ရတာပဲ။အော်ဒီမှာလည်းပဲ Google ထဲမှာလည်းသွားပြီးရှာကျင်တာတွေပါလေ။ရှာလိုက်ကြည့်လိုက်နေเนาะအဲ့ဒါမျိုးမျိုးရှောက်ကြည့်ရတဲ့အခါကျတော့အိန္ဒြိယသံဝရသီလကလည်းပဲเนาะအဲ့ဒါမလွယ်ဘူးပြာเนาะအဲ့ဒါ။အဲ့ဒါကတော့ဘယ်သူလဲဆိုတော့เนาะအဲ့ဒါ။အဲစိတ်တကုဋ္ဌမထေ။အဲဒီမထေရဲ့အကြောင်းဆက်ပြောလို့ရှိရင်တော့အဲဒီမထေကိုပါလဲဆိုတော့ तू ကတရားကျင့်တာမှာနာမည်ကြီးနေတဲ့အခါကျတော့เนาะဘယင်ကဘယင် तू ကပါလဲဆိုတော့ဂန်းတော်ပင်นี่ तू ပတ်ဝန်းကျင်မှာရှိတာလဲမကြည့်ဘူးတဲ့ဗျာအဲဂန်းတော်ပင်นี่ကအပွင့်နေပွင့်ပြီးတော့အပွင့်နေကျွေနေလို့ရှိရင်ဩဂန်းတော်ဒီပွင့်ပါဝလားဆိုဒီလောက်ပဲအပေါ်မော့မကြည့်ဘူးဂန်းတော်ပင်นี่ပွင့်နေပြီဆိုပြီးဂန်းတော်ပင်လည်းမော့မကြည့်ဘူးတဲ့เนาะအဲနောက်တစ်ခါ तू ကိုပါလဲဆိုတော့ကာကဝဏ္ဏတိတ်တမင်းကြီးရလည်းပဲတဲ့သူကနံပါတ်ကြီးနေတော့အဲ့ဒါနဲ့သုံးချိန်တိုင်ပါလဲဆိုတော့သူပင့်တာသူနန်းတော်ပင့်တာမကြွဘူးတဲ့ဘယင်းသုံးငါပင့်တာမကြွမကြွတဲ့အခါကျတော့အဲဘာလှုပ်လဲဆိုတော့အဲ့ဒီမထီမကြွကြွအောင်ဆိုပြီးတော့လှုပ်တဲ့ညီလေလှုပ်တယ်ပြန်တော့အဲ့ဒါအဲဘယ်လိုလှုပ်လဲဆိုတဲ့အခါကျတော့ကြည့်ဦးကလေးမအီရီကိုကလေးမအီရီကိုနှုတ်မတက်ရဆိုပြီးတော့ကလေးမအီရီရဲ့နှုတ်ရီကိုအဝတ်တွေနဲ့စီးပြီးတော့ဒစိမ့်လိုက်ရိုက်တယ်တဲ့ဗျအဲဘာလုပ်တာလဲဆိုတော့အဲ့ဒီမထီကြွမှနှုတ်တိုက်ခွင့်ရမယ်အဲ့ဒါခွာမယ်ဆိုတော့ဟာကလေးတွေမနေနိုင်တော့ဘူးကလေးမအီရီလည်းမနေနိုင်ကလေးမအီရီရဲ့ဘာလဲဆိုတော့အဲ့ဒါနှုတ်တိုက်လို့မရအောင်အဝတ်တွေနဲ့တခါတည်းသွားပြီးတော့စီးပြီးတော့ဒစိမ့်ရိုက်ဘာလဲချိတ်တစိမ့်နဲ့ပိတ်ရိုက်ထားတော့ကလေးတွေနှုတ်မဆူအောင်အဲ့မှာကလေးတွေရောမိတွေရောမနေနိုင်တော့ကြမှာအရှင်စိတ်တကုဋ္ဌမထီမကြွလာလို့ရှိရင်အဲ့ကလေးတွေနှုတ်မတော့နှုတ်မဆူရတော့ဘူးဆိုတော့မှเนาะအဲ့ဒါအဲ့ဒီအဲ့မဟာဂါမယောနီနှုတ်စုကလေးရှိသောမိမတို့ကိုယင်လွှမ်းဖွဲ့၍အဲ့ဒါယင်ဟိုရင်မထီမကြွမချင်းမှနှုတ်မဆူရဘူးမင်းတစိခက်စီအဲကြတော့မှပါလဲဆိုတော့အဲ့မထေရလဲကလေးတွေအဲ့လိုဒုက္ခရောက်ပြီဆိုတော့မှနန်းတော်ကိုကြွတယ်လေဗျာအဲနန်းတော်ကိုကြွတဲ့အခါကျတော့လည်းပဲနန်းတော်ကိုကြွတဲ့အခါကျတော့လည်းနန်းဘယင်းကလည်းနည်းနည်းလေးသူကပါလဲဆိုတော့အမျိုးမျိုးလှုပ်တာပေါ့ဗျာဘာလှုပ်လဲဆိုတဲ့အခါကျတော့အဲ့ဒါဒီလိုပြန်ချက်ချင်းပြန်မကြွအောင်ဆုံးကပ်ပြီးတော့ဒီနေ့ပြန်ကြောင်းပြန်ဒီလိုတော့နတ်ပြန်မှာပါလဲဆိုတော့အဲဒီနေ့တော့ဗျာဒီတော့မအားသေးဘူး납ပြန်มาပဲသီလစောက်တည်တော့မယ်ဆိုတော့အဲ့တော့အေးအေးဖို့အဲ့ဒီကိုတော့လည်းမပြန်ဘူးဗောဗျာဘယင်းကရက်ဆွဲနေတော့ဟာအဲ့လိုနဲ့ပါလဲဆိုတော့တော်တော်ကြာအောင်ရက်ဆွဲထားပြီးတော့มาတဲ့နောက်မှအဲမိဖုရားနဲ့အတူတူကောပါလဲဆိုတော့လိုက်ပို့တယ်အဲလိုက်ပို့တဲ့အခါကျတော့လိုက်ပို့ပြီးတော့ပြန်တော့မယ်ဂျန်တဲ့အခါကျတော့ဘယင်းကြီးကရှစ်ခိုးရင်ကြီးကရှစ်ခိုးတော့လက်လေးတွေ့တာလက်လေးတွေ့တော့သူခီဟောတုမဟာရာဇာမဟာရာဇာမြတ်သောမင်းကြီးသူခီချမ်းသာခြင်းရှိသည်ဟောတုဖြစ်ပါစေတည်းလို့ဆုပေးနောက်တစ်ခါကျမိဖုရားကြီးရှစ်ခိုးမိဖုရားကြီးရှစ်ခိုးတော့လေသူကမိဖုရားကြီးရဲ့လို့မကြည့်ဘူးဗျမကြည့်ဘဲနဲ့ဗာလဲဆိုသူခီဟောတုမဟာရာဇာမဟာရာဇာမြတ်သောမင်းကြီးသူခီချမ်းသာသည်ဟောတုဖြစ်ပါစေတည်းဆိုတော့သူကဗာလဲဆိုတော့ဘယင်းကြီးရှစ်ခိုးတာရဲ့လို့လည်းမမှတ်ဘူးမိဖုရားရှစ်ခိုးတာလည်းမမှတ်ဘူးသူကတပုံစံနဲ့အဲ့ဒါဘင်းဘယင်းကြီးချမ်းသာပါစေပဲပေးတာဘသူရှိခိုးကိုဘယင်းချမ်းသာပါစေဆိုပြီးရှိခိုးတယ်အဲ့ဒါမင်းလို့လည်းမမှတ်ဘူးမိဖုရားလို့လည်းမမှတ်ဘူးယောက်ျားလို့လည်းမမှတ်ဘူးမိန်းမလည်းမမှတ်ဘူးအဲ့လိုပဲပါလဲဆိုတော့အဲအဲ့လိုနဲ့ပါလဲဆိုတော့နော်သူကမျက်စိကိုတော်တော်စောက်ရှောက်တာနော်မျက်စိကိုပါလဲဆိုတော့မျက်စိရောနာရောအလွန်စောက်ရှောက်တယ်အဲအဲ့ဒါကပါလဲဆိုတော့အဲ့ဒီမထီပြရတယ်နော်အဲအဲ့ဒါနဲ့ခန်းကိုပင်ဆောင်နှက်ကပါလဲဆိုတော့အဲ့ဒါမိတိုင်ထုံးပြီးတော့ချီကျူးတယ်တဲ့ဒီမထေရသီလအလုံးစင်ကြယ်ပါပေးတယ်ဆိုပြီးတော့နော်အဲ့ဒါအိန္ဒိယသံဝရသီလကိုလည်းအလုံးမတန်စောက်ထင်းတော်မူပါတယ်တဲ့အဲအဲ့ဒီမှာပဲပါလဲဆိုတော့အဲ့ဒီခန်းကိုပင်ဆောင်နှက်ကအဲ့လိုမိထုံးပြီးတော့ကြွေးကြော်တယ်တန်းကောင်းရန်ကြတော့မြေကြီးလှုပ်တယ်တဒောင်လုံးကိုပဲ့တင်ထက်သွားတယ်အဲ့ဒီတန်းကောင်ရံမှာပဲယဟန္တာဖြစ်တယ်တဲ့အဲအဲ့ဒါက
ऐ मठे सौ सौ मू भी ना राधा विदोरी में मारो दिलो वरें जलानिया म्याई बाबे ना रगा सौरगा जाऊ नी मठे गाले दिलो वे बाले सुरो ना दुए दिला वरें सौ सौ दे ऐ मा मीना मठी जा रो बाले सुरो तुए मी गिंजी गा बाले सुरो तुरो मौनमा निया लो महामीना मठी गा यहां ना विरो नीमा लिया ले बाले सुरो बेकु नीमा वे दे जा तुरो मौनमा निया लो यहाँ बाउंडे जा रहा अमेजी या निमगाऊं अमेजी या निमगाऊं ने कहा जा रहा अमेजी से गुबो लुआ डे सुविरो ना रा वरें फिर डॉ तोपे ने निमालो डे लुआ गोई हो तोपे ने अमी निमगाऊं हु लाजी बाओ माजा सुरो आगा यहाँ वो थे यारे म्यूट मी मधु कामारी हो तकामा मची हु ना बा तकामा मची हु अमेले वे अम्योद मी सो गा मची लो में भी हूँ गा यहाँ वो ठिया ना अरार खामा मची हूँ अरे यहाँ भी जा मजा ही इंडिया नवरा हो पहले ये मधु का माव मची से भू छोटे साथ गा जाओ मी की आ चंदा सी दरी तें दो आयु इधर सा सुई सोने बिलो निमाली यार अम्योद मी जिन सुरा मी की ये अरी बाले सुरा चौगा का सही आई ना हरू से ऐ ना सुरा ले वे वो नो रेम ही मार सुई ना अन्ना बस उस जोलों बो सुरे जोगों मालाम दी ना ये जी री पाव जे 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 द्वावी जोगों तो कुलों बो ना अलु बो द्वार हरी में अरे से ऐ ना खोने द्वारे अरे दीचारों दी अरे ये सा ऐ ते सा जगह आप जो लाई मेरे आज यहाँ वो है या म्यूट मीट खामा मची बूरे ऐ ते सा जगह नीयू द्वावी रो अरे ने मेरे ना द्वावी रो पुत्र सुने बीरे अरे ने अरे लोगे निमा द्वारी रो लोग बेलाई देखा जरो अरे नाईया ब्याव द्वारे रे ब्या ना रा अरे नाईया ब्याव द्वारे रे ब्या ना रा ब्याव द्वारे खा जरो मा अरे अमीया ले बे ठाईया मा ठावी रो यकू का प्यार सीसी नहीं ना दाई है उगाऊ ली दारे का ना सीरो शिपोलों ने दू रो शिकों ये तो हुए संजय तो लचाऊंली री ने आधाए उगाऊं दोंदा मारे ना रा आधाए उगाऊं भाले सुरो दोंदा मारे ऐलु बियोरे बियारे ऐली लो भाले सुरो इंद्रिया दमरा दिलारी हो ठीने बिया डा डोडोली हो भाले सुरो ना रा चिन्योजिया ना रा और एमपीसिया गाऊं ना बो ना दिलो दिलाटिया साउथ इंजारे सुरे म ကျင်းညွာတာပေါ့เนาะဘူဇွာတာပေါ့ကဲကောင်းပါပြီဗျာတဲ့ဘုန်းကြီးတို့အချိန်ကလည်းပဲဗာဖြစ်သွားပြီလဲဆိုတော့เนาะအဲငါးနာရီထိုးပါပြီဆိုတဲ့အခါကျတော့ကဲဒီကနေ့သင်ကြားမှုသင်ယူမှုကဲဒီမှာပဲရပ်ပါမယ်အဲရက်တယ်လို့မိကုန်မိဖို့အချိန်လည်းပဲဘုန်းကြီးတို့ဗာလဲဆိုတော့အချိန်နေသွားပါတယ်ဗျာနေသွားတဲ့အတွက်လည်းเนาะအဲ့ဒါနောက်တစ်ပတ်မှာပဲမိကုန်မိဖို့ဘုန်းကြီးတို့မှတ်ထားကြပါဗျာမိ
မယ်တဲ့ဟုတ်ပါပြီတဲ့ဦးကဲဦးသိန်းနိုင်ဝင်ရှိပါသေးသလားဗျာရှိပါတယ်ဘောဘောဗျာဟုတ်ပြီဟုတ်ပြီကဲဟုတ်ပါပြီဗျာဒီကုန်းကြီးလည်းနောက်ကြမှပဲဘုန်းကြီးတို့ဖြေကြပြကြသေးတာပေါ့နော်အားလုံးပြီးတော့ဒီမှာဗျာအဲ့လောလောဆယ်တော့ကဲတင်ကြမှုနဲ့ပဲဒီမှာပဲရပါမှာဗျာ9နာရီမှာချက်တင်တန်းနေတကြတဲ့လူလည်းရှိလို့နော်အားဒီမှာပဲနားပေးပါမယ်မကောင်းပါဘူးဘုရားသာသနာစီတဲ့နေတဲ့သူရွတ်ဆိုကြပါစို့ဗုဒ္ဓသာသနာဗုဒ္ဓသာသနာစီတဲ့သူဗုဒ္ဓသာသနာစီတဲ့တိတ်တဲ့သူဗုဒ္ဓသာသနာစီတဲ့တိတ်တဲ့သူသာဓုသာဓုသာဓုဒီကမှလည်းဆရာ